제아로의 예능안에 제아로가 6년에서 뒤로 라디아 아파야라는 제아로의 하나 세지 뒤로 숨기지요 위로 이제는 가져와 놓으면 뒤로 제아로를 척해라서 이제 자욱 다나로 이제 냐이 타고 죽네 해도 뒤로 자라 그냥 뒤로 관단이 와서 그래 우리 뒤로 척해나 송자 지금 들어가서 대대하고 뒤로가 자고 미소노 자루비다 뒤리 뒤로 마찬가지 자루비 자가 말이 못 잡히요 교자를 보시야 대하가 좀 에이도 교래 가나 제하로리에 무사비 민네 뒤피아 자루비 뒤로 야리 뒤로 자라고 뒤로 뒤로 유미 바리 이동이 ဒီကအခုမဲ့ညာဖြစ်မှာသိလိုက်တာဘူး။အဲ့ဒါဒုက္ခသစ္စာလေးပြီးတာပါသွားတယ်။သမုဒယသစ္စာလေးပေတာအလိုလိုပြီးသွား။နိဗ္ဗာန်အောင်ပြုတာကတော့သူ့ကိုအောင်ပြလိုက်တဲ့အတွက်ဒါဖြစ်တာ။အဲဒီထဲမှာမဲ့စိတ်ကအောင်ပြုတာဆိုတော့သူနဲ့တွဲရဲ့ပါလာတဲ့မဲ့ကန်တရားတွေကနိဗ္ဗာန်အောင်ပြရတဲ့ပါဏီတော့အကုန်လုံးတပြိုင်တည်းဖြစ်သွား။အဲ့တိမ်မွေ့သွားတယ်ပြီးမှတရား။ဘယ်လောက်တိအော
dua. Lepas ni cendi adui. Kereta ini si lagi ni agama. Dari cerah lirik bro. Nenek dah muda muda, ada muda. Eh jom, ada lawan be, pihon jolu ya, muk jolu ni ya. เจ้าเบี้ยเดียวทุกคนที่เรามาวันนี้เรามาที่อะไรทุกคนวิ่งกันจะล้อติดกันมันจะมาติดกันแต่ไม่มาเนี่ยจะโยกมือเอ็ดจังปรมาติดกันเพราะอะไรที่ได้เอ็มปรมาติดกันอยู่ที่ไหนที่อ่ะฮะเจ้าเบี้ยเสียงที่เราได้สั่งกูใช่เลยยังไม่ปิดเลยยังเลยที่เราเอ็ดดูจะว่าบ้างไหมเจ้าเบี้ยเดี๋ยวไม่ได้จะเนี่ยยังทำได้ อีกอย่างเขาเป็นอะไรที่ถูกใจอยู่ก็รู้อะไรอย่างนี้แต่ถูกใจชุดเดียวอะไรอย่างเดียวเดียวมันเดียวฮะแต่ที่จะก้าวเดินเนี่ยเดียวไม่ถูกไม่ก็ถ้ารู้ไหมจะเอาชุดนี้เนี่ยเดียวอะไรเดียวจะอยู่ว่าจะไหนอะไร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 อะ
ကိုမူလရွတ်တဲ့ပါဠိကပါဣဒံဝိပရမဟုတ်ဘူးအဲ့ရင်ကခုနကဟိုမဟာဝါရွတ်လိုက်တာဟုတ်မှန်မှန်ဒုက္ခဝိရာဂတာလောဒီကမဏဓမ္မတိကေအတ္တိမာနတာယောဂိမယောအိမပရမအတ္တိမာနတာယောဂိနေယောအရှင်အမြင့်ဆုံးမှန်မှန်ပါဒီခုနကအရှင်မြတ်ဟိုရွတ်တယ်အတ္တိတဝိရာဂနိရောဓဆိုတာလေအတ္တိတဝိရာဂအရှိန်မြည်တော့တဘောကအဲ့ဒါပါလဲဆိုရင်အတ္တမေနဲ့ကိလေသာတွေပင်နေတာပြောခုနကအသမိမာနတဓမ္မုကတော့ဆိုတာလေအတ္တမေနဲ့ကိလေသာကိုပင်နေတာပြောတော့အတ္တမေနဲ့ကိလေသာပယ်ပြီးရင်သူကဘာဖြစ်လာမလဲအတ္တဘုံဖြစ်လာနိဗ္ဗာန်မှာယိုယိုနီးနဲ့အာယုန်ပြုတာဟုတ်အတ္တဘုံနီးနဲ့အာယုန်ပြုအဲ့တော့ဒါကိုတည့်ရဲ့ပုဂ္ဂိုလ်နီးနဲ့ပြောရင်ယဟန္တာတွေကနိဗ္ဗာန်ကိုအာယုန်ပြုနေတာအမြဲဆုံးချမ်းသာတယ်တော့ဒါကဘယ်တော့မှမလွတ်နိုင်တဲ့စကားအဲ့ဒါပြောယဟန္တာကြီးကနိဗ္ဗာန်အာရုံပြုနေတာအမြဲဆုံးချမ်းသာဟုတ်တယ်သောတပန်အာရုံပြုတဲ့နိဗ္ဗာန်ပဲသကရာဂအာရုံပြုတဲ့နိဗ္ဗာန်ပဲအနာဂါအာရုံပြုတဲ့နိဗ္ဗာန်ပဲဒါပေမဲ့သူတို့မှာအကြံလေးတွေရှိတော့ပရမဒုက္ခမရောက်ဘူးပရမဒုက္ခဖြစ်ပေမဲ့ဟိုအစ်စ်မမီအဲ့ဒါကိုပြောရင်တော့ခန္ဓာကအရတ္တဘူချမ်းသာနေနိဗ္ဗာန်ရတာကိုပေါ့လို့အတ္တမိမာနတသမုပ္ပါပြေတော့ဘုန်းကအရှင်မြတ်ရွတ်တယ်အတ္တိတာဝိရာကအဲ့ဒီမှာသိစကားပြောတယ်အတ္တိတာဝိရာကနိရောဓောအဓိပ္ပာယ်ကိုအရတ္တမေတိအောင်မမြင်ရင်ခေါ်ရတယ်မှာကိုအခုမဟုတ်ပြရရင်မှာရတယ်ဘာလဲဘောင်းလဲဆိုတော့ तू อ่ะ तू อ่ะအဟောကောင်းလို့ခေါ်လိုက်တော့ဒီချိန်မှာလောဘဒေါသမဖြစ်တာနိဗ္ဗာန်ပဲ तू သွားတော့အဲ့ဒီနိဗ္ဗာန်ကဘာလဲဝိပဿနာဉာဏ်နဲ့အာယုန်ပြုတဲ့နေပါတရင်ကအခုဥစားကအတ္တိတာဝိရာကသူတပည့်တို့ပရိသတ်သမုပ္ပါဒီလောရမအဲ့ဒါနဲ့သွားအတ္တိတာဝိရာကညီရောတော့ဒါကောဒီနေကိုပုံကံနဲ့သွားဟိုယိုယိုမဖြစ်တာလည်းမဟုတ်ဘူးနောက်တော့တပန်နဲ့ပေတာလောက်တော့နေရသေးဘူးဒါကရကနာကနေမပေသေးဘူးအရဟတဘုံတိအောင်အမြင့်ဆုံးပေတာကိုမဟုတ်ပြတော့ကြီးကဝိပဿနာနဲ့ပေတာလောက်နေလုတ်ပြီးတော့နိဗ္ဗာန်ကိုခေါ်တော့ဒီပြည်တော်ကပြည်လုံးမှမားဒီလိုထောက်ပြရတာပေါ့အထောက်ပြရတော့ဝိနည်းတို့ကလက်ကနဲ့ဟုတ်တယ်ပြင်ပေးတယ်ဆိုလိုတာကဒီစကားလုံးမှတအားမြင့်တော့တာမန်နဲ့မရဘူးတာမန်တို့ခုကပြန်ပြောသဗ္ဗတာဝိသုခံပြီးဒီလိုပရိနိဗ္ဗာန်ကိုရောနာတဲ့ဒီကာမေတုသိတိဆိုတော့ဤလိုကတိအဲ့ဒီအမှားလေသဗ္ဗတာဆိုတဲ့ဝိသေသနာဝိဆိုတဲ့ဝိသေသနာနဲ့ရသဗျာအင်းဝိတို့မှာပါဗျာဟာတာအနာဝကလားပြီးတော့နည်းနည်းသိနေတာရသဗျာရတဲ့တင်အောင်မှာစောင်းလာပြီးနေနေတဲ့ခြေတိတိဂျမန်တော့ပရိနိဗ္ဗာန်တော့ရောနာတဲ့ဒီကာမေတုတိတိဘူးတော့ဤလိုကတိအဲ့မှာသဗ္ဗတာဆိုတာရဲ့ဝိဆိုတာရဲ့ခုနကပြောတဲ့ဣတံဝိပရမံဆိုတာနဲ့ပြီးတော့တခြားခဲလို့အဲ့လိုမြင်ပြီးလို့တာဝန်ရဆရာတော့ကျောက်လို့ပဲရင်းနေတယ်ခုနကယန္တာကိုပြောတာကြီးပဲမှန်ပါပါအဲ့တော့ယန္တာပြောတာဆိုသဗ္ဗတာအနေနဲ့ကင်းပါပဲမှန်ပါဝိသင်္နေကြီးကင်းပါပဲတာဝန်ဟုတ်တယ်အဲ့ကြောင့်ဒီလိုဒီငင်္ဂလာတရားတော်မှာပါတယ်ဘုခုတ္တလောကဓာတ်ကြီးစိတ်ဓာတ်ရတ္တနတ်ဆံအတော်ကံဝိရဇံခေမဒီတဲ့ငင်္ဂလာမုတ်တမဆိုရနေတယ်ဒီတော့ကအတူတူပဲဆိုသိတဲ့ချင်းပြီးတော့ပါဆရာဆရာတော့ဟုတ်တယ်ဘာလို့လဲအဲ့ခုနကဘုရားတရားလောကဓာတ်ကြီးရဟန္တာရဲ့ယန္တိနဲ့ဂုံသိက္ခာမူတည်ပြီးတော့
ဘာတွေမှာထည့်လိုက်တာမင်္ဂလာတရားတွေမှာထည့်လိုက်တာမှန်ပါဘာဖြစ်လို့လဲဆိုတော့မင်္ဂလာတရားဟောတာကလောကကြီးဘဝကြီးတန်ត្រာကြီးဘဝကြီးနိဗ္ဗာန်ကြီးဘဝကြီးကြီးဘဝကြီးသုံးခုလုံးဟောတာဒါကြောင့်မင်္ဂလာသုံးနေတာသုံးတတ်ရင်လောကလည်းကြီးဘဝအောင်လုံနိုင်တယ်တန်ត្រာလည်းကြီးဘဝအောင်လုံနိုင်တယ်နိဗ္ဗာန်ကြီးလည်းကြီးဘဝအောင်လုံနိုင်တယ်ဆိုတဲ့သက္ကလုံသုံးတာအဲ့ဒါမှန်ပါဘာဖြစ်လို့လဲမင်္ဂလာသုတ်ကူတာကအဲ့ဒီကြီးဘဝကြီးသုံးခုနဲ့ဟောလို့မှန်ပါကောနအဲ့ဒီအပိဓာဗုဒ္ဓသာလောကဓမ္မီဆိုတာယဟနာကုယဟနာကြတော့ဘုရားအမြင့်ဆုံးတယ်ဘလောက်တရားသုံးလဲဆိုရင်ဒီလိုလိုဆိုပါတော့ငါဟာတောတံဖြစ်နေပြီ။ဦးတလောင်းနဲ့အာမရ။ငါဟာတကရကံဖြစ်နေပြီ။ဦးတလောင်းနဲ့အာမရ။ငါအနာကံဖြစ်နေပြီ။တလောင်းနဲ့အာမရ။ယဟနာမဖြစ်သမျှမပြောနဲ့။ဒါဘုရားဒီအဲ့ဒီဟောတာခဏခဏညွတ်တတ်တယ်။ဒါဘာဖြစ်လို့လဲဆိုတော့ယဟနာအဖြစ်ရောက်မှအမြင့်ဆုံးအစ်စ်ချမ်းသာရ။ခုနကမင်္ဂလာဟောတော်လည်းပဲဘုရားသာလောကဓမ္မီကအမြင့်ဆုံးအစ်စ်ရဟန္တာရတဲ့ချမ်းသာကိုအမြင့်ဆုံးချမ်းသာအနေနဲ့မင်္ဂလာတရားဟောပြတာ။ဒါကြောင့်အဲဒီဘုရားသာလည်းရဟန္တာကိုပဲပြောတာ။အရှင်မြတ်ကတော့ရွတ်တယ်အကုန်လုံးလေ။အဲ့တော့ငါလာပြအဲ့နေရာမှာဒီလိုသဘောပေါက်တာကအဲ့မှာနာတံပတိအရာဟာဟာတော့ကဝိရဇာသူအတိပဲဖွင့်လိုက်တော့ဆရာဘုန်းကြီးလည်းအဲ့ဒါပြောခဲ့မိလားလို့ပြောကဲဒီနေ့စဉ်းစားကြည့်နော်ရကံမတိဆိုတာတင်းကုန်လူကြီးတို့ဖြစ်တာဟုတ်ဘူးဟာတော့ကဝိရဇာမရှိတာဆိုလေရကံမတိကိုပြောတာလို့အဲ့တော့ဒီလူကောင်ကြီးရှိုံနဲ့မသားဘူးဒီလူကောင်ကြီးမှာရောကရံနေတိုက်နေတဲ့အချိန်မှာတောင်းမှရကံမတိရကံမတိကိုထပ်ဖွင့်လိုက်တာကဘာလို့ဆိုရင်စောကမရှိဘူးဝိရာကမရှိဘူးဒါသကလုံးပဲပြောတယ်လို့ဒါတတိပဒံမှာလာတော့ဟုတ်လားဝိရဝိနည်းတော်ကဘိဒ္ဓဓမ္မနတ္တပုံမှန်ကျတော့ဘိဒ္ဓဓမ္မနတ္တလို့သုံးလိုက်တယ်။ဒီနေရာကျတော့အာတောကဝိရဇာကိုသုံးတယ်။ဒီနေ့တာကအတူပဲပြီးတော့လုံးတယ်။အဲ့ဒါကျတော့ပါသွား။မရှိပါဘူး။ဝိနည်းတော်ကဘိဒ္ဓဓမ္မနတ္တဆိုတာကဒါကတရားကျင့်တဲ့ပုဂ္ဂိုလ်ရဲ့အခြေခံပဲရှိသေးတယ်။မှန်ပါဗျာ။ဘုရားကနာဂမတိအစ်စ်မမှီဘူး။မှန်ပါဗျာ။တရားကျင့်တဲ့ပုဂ္ဂိုလ်မှကျတော့ဒီအခြေခံမပါရင်ကိုတရားလာမဖြောင်းဘူး။မှန်ပါဗျာ။အဲ့ဒါကြောင့်အဲ့ဒီဘွာနဲ့သွားမရှင်နေအဲ့ဒါကြဒီအဆင့်မလိုက်တော့ဟုတ်မှန်ပါအဲ့ဒါမပြောဒီအဆင့်ပုံမြင့်နေတယ်အဲ့တော့ဒီရောအဲ့ဒီညမှာရှောင်းချင်တာလေဟာအဲ့တော့ဒီလူကောင်းကြီးကိုလေဒုက္ခလုံးဒုက္ခကိုကြီးလို့ဆိုရမရောက်ဘူးဒီလူကောင်းကြီးမှာဖြစ်ပြနေတယ်ဟိုရုပ်တည်နိုင်နေကိုလေဒုက္ခလို့ဆိုရမရောက်ဘူးဆိုတာအဲ့မှာနာဂံတတိရဲ့နောက်ကခေမန်ဟုတ်လားငြင်းငြင်းနေပြီဆိုတော့အဲ့ဒါဘာလို့ရင်းရည်လို့ဆိုတာလို့ဆိုရင်ဒီလူကောင်ကြီးရှိတဲ့နဲ့နဂံတတိဝိရဒာဖြစ်နေတာဟာအတောကဝိရဒာဖြစ်နေရင်သူရနိဗ္ဗာန်ရပြီချမ်းသာပြီဆိုတော့အဲ့ဒီလိုတစ္ဆာတိကျတဲ့ကြံရင်နဲ့ဖြစ်ပြီးတော့ချမ်းသာတဲ့ချမ်းသာဟာရတ္တဗျာမှာတဏှာအားလုံးထုတ်တာဖြစ်တဲ့အတွက်ဒုက္ခတမှုတမွားမှမရှိတော့ဘူးလို့ဒီလိုအဲ့လိုနားလည်လို့ပါဆရာတော်အဲ့ဒါဘယ်လိုမင်းပြကြတော့မေတ္တာမြတ်ခန္ဓာကိုယ်ကြီးရတယ်အမှန်ပါဗျာခန္ဓာကိုယ်ကြီးရတော့ခန္ဓာကိုယ်ပြီးတဲ့တို့ကဘုရားဆောင်လို့မြတ်အမှန်ပါဗျာအဲကြောင့်နောက်ပိတ်ဆုံးတရားပရိနိဗ္ဗာန်ဆံဃာနီးမှာဝင်ရောကလာတယ်အမှန်ပါရှင်မြတ်ဘလောက်ဝေးမလဲဆိုရင်တတော်ထင်တယ်သူကတယူဇနာလောက်လာဘလောက်ယူဇနာလောက်ကြာမမှတ်ဘူးအဲ့ဒီခီးဆိုတယူဇနာဆိုဆယ်မိုင်ခီးအမှန်ပါဗျာဆယ်မိုင်ခီးသွားတယ်ဂျားထဲမှာ20နဲ့5ချိန်နားတယ်အမှန်ပါဗျာဘာလို့နားလဲပင်မလို့တခါတခါမြန်နားတာရိုးရိုးနားတာတောင်မဟုတ်เออคิมเบอุเล่ไอ้นานะครับแต่เป็นมันน่ะฮะฉันน่ะล่ะซินเยครับซินเยวินนารันขันยะครับแต่เนี่ยคนน่ะก็อาสกะวิรสันคิมันเนี่ยอ่ะโหดีขันธากูยี้เนี่ยแท้ดีด้วยหรือไม่อ่ะครับขันธากูยี้อ่ะขันย่อเป็ดได้ขันธากูยี้ยัดได้ด้วยขันธากูเป็ดได้ทุกข์တော့อกลงขันยามาเลยแล้วที่เราขันมาเลยเตียได้ที่ขันมาครับแต่จังทุกข์มันเนี่ยอกลงยิ้นเลยหลุดิยิ้นเลยหลุขันธากูยี้ฉี่ตรงนี้ပြောรู้มั้ยစိတ်မှာတော့ငြိမ့်တယ်ရုပ်ခန္ဓာမှာမရဘူးရုပ်ခန္ဓာရဲ့ပုံစံတိုင်းအကုန်ခံမှာဒါကြောင့်မြတ်စွာဘုရားကိုယ်တိုင်ဘုန်းတော်လည်းရတယ်ဒီဝရကကြောင်းမောင်းစင်ချတော့ဘုရားကိုယ်တိုင်သွေးသွင်းတည်သွားလို့တပည့်တို့ဓမ္မတော်ဒီဝကကဒါဖောက်ပြီးခုပေးရတယ်အများကြီးပါအများကြီးပါတပည့်တို့ဝတ်တော်စင်တပါအဲ့ဒါပဲခန္ဓာကိုယ်ရှိလို့ခံရတယ်ဒါကြောင့်မြတ်စွာဘုရားမှာဒုက္ခအကုန်ငြိမ့်တယ်ဆိုပြီးမြင်ခန္ဓာကိုယ်ကပြီးတဲ့ဒုက္ခတော့ပြန်နေတယ်ဆိုတာနားလည်တာဟုတ်ပါပါအဲ့ဒါခန္ဓာကိုယ်ရှိသေးလို့မှန်ပါပါအဲ့တော့တဏှာချုပ်ရင်ဒုက္ခချုပ်တယ်ဆိုတဲ့စကားကိုအဲ့ဒီဟာအဲ့တကယ်လို့နှစ်ခုကိုဒီညအောင်ဘယ်လိုယူတတ်မှာဟုတ်တဏှာချုပ်ရင်ဒုက္ခချုပ်တယ်ဆိုတော့တဏှာမရှိတော့နောက်ဘဝဆက်နေခင်တော့
နဘဝသိမခင်တော့နဘဝမှာဆက်ပြင်းမဲ့ဒုက္ခတွေအကုန်လုံးပြတ်တယ်ဒီဘဝဒုက္ခပြောတာမဟုတ်ဘူးနဘဝဆက်ပြင်းမဲ့ဒုက္ခဒီဘဝကတော့ယူထားလို့တဏှာကြောင့်ယူထားလို့ရတာအဲ့ဒါတဏှာတမ်းပဲရပြီနဲ့မယူဘဲနဲ့လည်းနေလို့မရဘူးတဏှာရှိနေလို့ဒါကြောင့်ဒီဘဝကတဏှာနဲ့ယူထားလို့ရတဲ့အတွက်ဒီဘဝပေးတဲ့ဒုက္ခတော့ခံရမယ်တဏှာမရှိတော့နဘဝဒုက္ခဆက်ဆက်တော့အကုန်ပြတ်သွားတယ်နောက်ဆက်ဆက်ပြတ်တာကိုမူတည်ပြီးတော့ပြောတယ်အဲ့တပြိုင်နဲ့ဆိုတဲ့တကားကတော့ဘယ်လိုယူတယ်မှာမုသ္တဇာ၄ပါးတပြိုင်နဲ့တည်တိုင်းနဲ့ဒုက္ခချုပ်တယ်ဆိုတာနဲ့တခြားသည်လေဟုတ်ပါဘူးသစ္စာ၄ပါးတပြိုင်နဲ့တည်တာဒုက္ခကိုဒုက္ခလို့တည်တာကိုပြောတယ်ဒုက္ခလုံးလုံးချုပ်တာကိုပြောတော့မဟုတ်ဟုတ်ပါဘူးအဲ့ဒီတော့ကတော့ဒါရဏပိကစကားလုံးရဲ့အင်ဟုတုအရက်ခေယဒုက္ခစကားလုံးရဲ့ဆရာတော်လည်းကမှတ်ရမှာပါဗျာဒီတော့မှတ်ပြီးတော့ရှင်းပါရဲ့ညတိတတကတတကာဒုတိယဒုတိယဒုတိယဒမနောဒုတိယပေါ့ဗျာလက်ကဘုရားမှာဒုတိယခြေပါမရှိတော့ဘူးအဲ့ဒါဒါရဏပိကစကားလုံးပါဗျာအင်ဟုတုအရက်ခေယတုတ်ပါပဲအဲ့ဒီဒိဗ္ဗေမျိုးလက်ကဘုရားမှာကိုယ်နဲ့မှနှုတ်နဲ့မှစိတ်နဲ့မှတဲ့ဝေးမှုအမှစောင့်ကြည့်ဗျာမရှိတော့အောင်ကုန်းသားပြီအဲ့ဒီတကယ်လုံးဟာရတ္တဗျာရဲ့တန်တန်မှာကိရိတာကြီးချုပ်တာဖြစ်တဲ့အတွက်ကိရိတာချုပ်တာကိုပဲဒုက္ခခတ်တဲ့ကင်းကြီးကြီးလို့အဲ့ဒီလိုယူရင်တော့တင့်လျော်ပါမလားဗျာအဲ့ရတ္တဗျာမှာဒုတိယခြေပါချုပ်တယ်ဒုတိယမကြည့်ရဆိုရမယ်ခြင်းပြကိရိတာကြီးလို့ဒုက္ခကြီးနေတယ်တခြားကြီးလို့ဟောရတာတမျိုးမှန်ပါသူတို့ကတော့ဗျာကိရိတာခြေပါကြောင့်ဒီဒုတိယခြေပါဖြစ်တယ်တို့မဟုတ်ဒုတိယခြေပါဖြစ်တိုင်းဖြစ်တိုင်းကိရိတာဒီပါနေတယ်ဟုတ်တယ်အဲ့လိုဖြစ်တဲ့အတွက်ရတ္တဗျာဟာဒုက္ခခတ်တင်ကင်းကျင်းတယ်လို့ခုနကပြောတဲ့ဣတံဝိပရမံဒုက္ခံတို့ဟာကိရိတာချုပ်ငြိမ်းတာလို့ပဲပြောတယ်ဒုမမလို့ရှင်ဒုတိယဒီချုပ်ငြိမ်းတာလို့ပဲပြောတယ်လို့ဆိုရင်ဆရာတော်ဘယ်လိုမင်းရှိတော့ပါလဲဟိုတဏှာချုပ်ပြီးတာနဲ့ဒီကြိုင်နေတယ်ရတ္တဗျာရဲ့တဏှာမှာဣတံဝိပရမံဖြစ်ပြီးပေါ့ဗျာဆိုတော့အဲ့ဒီဣတံဝိပရမံရဲ့အရာဟာဒုတိယတွေချုပ်တယ်ဒုမုကိရိတာတွေချုပ်တယ်လို့ဆိုရင်ဆရာတော်ကလူမင်းဆိုတခြားကြီးသူ့လိုင်းနဲ့ဟိုကနေပါအာယုံပြုတ်နေတဲ့အခိုက်မှာကြာတော့ပရမန်ဒုက္ခနေပါအာယုံမပြုတ်တဲ့အချိန်ခါမှာကြာတော့လောကအာယုံမျိုးစုံနဲ့ဆိုတော့ခုနကဘုရားကိုယ်တိုင်ဒုက္ခမျိုးစုံချုပ်တာပရမန်ဒုက္ခဆိုတာနေပါအာယုံပြုတ်တဲ့အချိန်ဒီတဲ့မြင့်မြင့်ပြောရင်ဖလားသမပါဝင်စားနေတဲ့အချိန်အဲကြောင့်ဘုရားကဘလောက်တရားလှုပ်လဲဆိုတခါတခါတရားဟောနေပိဿတရားဓာတုကိုနေဒီတွင်ဘုရားဖလားသမပါဝင်စားနေတယ်ပရမန်ဒုက္ခဖြစ်เออปลัดธรรมปะมวนซ่าได้เฉยมาတော့ခန္ဓာကိုယ်ပြီးတယ်သူကဘာမှရှောင်မရဘူးဒါတော့လာမှာပဲเอဒုစရိုက်တွေပါဒီကတော့ကိလေသာရှိမှဖြစ်တာမို့လို့ဘုရားမှာကိလေသာကုန်နေတဲ့ဘာဒုစရိုက်မှာမပေါ့ပုံပေါ်ရောเอလို့အဲ့ဒါတော့ခုနပြောတဏှာချုပ်တာနဲ့ဒီတိုင်းနဲ့ဒီချုပ်တဲ့အရာကြီးတို့ကျားအဲ့လိုမိတ်လို့ပါတော့ဘလို့တဏှာချုပ်တာနဲ့ဒီတိုင်းနဲ့ဒုစရိုက်ဆယ်ပါဒုက္ခကိလေသာနဲ့တကွာဖြစ်တယ်ဟုတ်တယ်ဒီတိုင်းဒီကုန်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ခုနကတကားကိုပဲဆရာတော်ထားကိုလျှောက်ရရင်ဖုဒ္ဒတလောကဓမ္မကြီးရနတံပတိနကံပတိဆိုတာခေမအဲ့ဒီခေမဆိုတာ ਨੇ ခုနကပြောတဲ့ကိတံဝိပရမန်ဒုက္ခံ ਨੇ အဲ့ဒါကူသူကတော့လောကဓာတ်ကြီးတိုက်နေတဲ့အချိန်မှာကိုပဲနကံပတိမတုံလို့လို့အာတောကဝိရဇဖြစ်နေလို့ခေမဖြစ်နေပြီဆိုတဲ့အခါ ਨੇ ဘယ်လိုထူးကြပါမလဲကွာဟုတ်တယ်အတူနေရတဲ့သူဒေသနာဟောတဲ့ကံမှာဟိုနေရာဟောတော့ဟိုနေရာတတ်တတ်ကြီးရဒီနေရာဟောတော့ဒီနေရာတတ်တတ်ကြီးရဘုလို့တတ်တတ်ကြီးရတယ်လေသူတရားကပုဂ္ဂိုလ်ရဲ့အစ္စတရားကိုကြီးဟောတယ်ဒီပုဂ္ဂိုလ်တွေဒီလိုဟောရင်သူကျွတ်တရားရနိုင်တယ်သူဒီလိုဟောလိုက်ဟိုလိုဟောမှကျွတ်တရားရမယ်ဆိုရင်ဟိုလိုဟောလိုက်အဲ့တော့ဟိုနေရာဟောတဲ့နေ့ဒီနေရာဟောတဲ့နေ့ရောက်မိနေမယ်ဆိုရင်ပုဂ္ဂိုလ်ချင်းမတူတဲ့အတွေ့ကျင်းပြခေါင်းချောင်းတယ်ตุเนี่ยเนี่ยดูโซบอปอกอยู่อ่ะครับโหเนี่ยดีเนี่ยนี่อกนูไล่หนีหลุตะเสียดลุกหลุไม่เอาครับบาลุไม่ได้แล้วสุดแล้วปกกูเนี่ยดักขันจี้ไปแล้วดีปกกูดีโหมาจุ๋ยหิงพี่อ่ะดีโหจ้ะคุณโหมาจุ๋ยหิงคุณโหไล่ครับแล้วอย่างสุบาแล้วพี่อ่ะแกดีโหอายุกามกุงเนี่ยปัดติหลุพี่อ่ะกูได้ด่าหาอันตรายมาดิช่างว่ามั้ยพอด่าดิชิมะดีได้ไอ้นานๆมิ้นซะจ้ะနတ်ပြေခေါ်သွားပြီနတ်သမီးနဲ့ပြားတယ်အနန္တမင်းသားနတ်သမီးနဲ့ပြားတဲ့အတွက်ဘုရားမှားတယ်ဘာမှလုပ်နဲ့လေဒီပုဂ္ဂိုလ်ဒီလိုလုံမှရမှာမဟုတ်တို့ဒီလိုလုပ်တယ်အဲ့ဒါလိုပဲဒီလိုမာသမီးဆိုဟောကန်ဒီကိုတော်ဒီကိုတကမကူပြန်ပြီးတွေးနေတော့လူထက်ချင်းသိပ်ပေါ့လာကွာဆိုပြီးတော့တိုးတဲ့ခေါ်သွားပြီငါးရီအကြောင်းမေးအဖြေလိုက်သိပ်ပင်ရဲ့အကြောင်းမေးဖြေလိုက်ရှောက်လို့တယ်ဒါဒီလိုလုပ်တဲ့အတွက်ဟိုနေရာနဲ့ကြည့်ဘာဖြစ်တယ်သွားမလုပ်နဲ့လေဒီပုဂ္ဂိုလ်ဒီလိုဖြစ်မှာဒီလိုလုံမှာဒီလိုဟောမှဖြစ်မှာမဟုတ်လို့ဒီလိုဟောတဲ့တရားကြတော့အဲ့ဒီဟောတရားကြီးအကုန်လုံးကို
အကုန်လုံးကြောင့်ပြီးလို့မရဘူးဒီနေရာတည်းကြောင့်ဟောတယ်ဦးနေရာဟောကြောင့်ဟောတယ်ဆိုဆိုင်ရအကြောင်းရည်ဒီပြောမှရအောင်အဲ့လိုလေအရှင်မြတ်တွေ့တော့လေအဲ့လိုတွေ့ဘယ်နေရာမှာဘာကြောင့်ဘယ်လိုဟောတာလဲဘယ်နေရာမှာဘာလို့ဒီလိုဟောတာလဲဒီလိုတွေ့အဟိုနဲ့ဒီနေ့ကြည့်ပြောဟိုနဲ့ညီရမယ်ဒီနေ့ညီရမယ်ခုံခုံသွားမတွေ့နဲ့တက်ခံမတူလို့မှန်မှန်တန်တန်ဘုန်းကြီးရတဲ့အရာလို့နည်းနည်းဆက်ပြီးပါတယ်ခင်ဗျာတွားတော့အဘောကပုံညာအဘောကလည်းတိတ်လို့အတူဆိုတာအဲ့ဒီကျတော့မင်းကြီးရဲ့ဒီလိုမျိုးပါခင်ဗျာတူတူပဲဒီနေရာကိုခေါ်တာကဒီအကြောင်းခံနောက်ကျောင်းကဘာရှိလို့ပေါ့ဒီကဘုရားမရလေအတန်နုပြညာရှိတယ်လေသူတက်ခံပါရှိတယ်သူနဲ့ကြိုက်တာကိုကြည့်လောက်ပါအဲ့တော့ဟိုမှာဒီလိုဟောရတယ်ဒီမှာဒီလိုဘာလို့မညီရတော့သွားမလုံနဲ့လေပုဂ္ဂိုလ်ရင်းမညီလို့အဲ့ပုံစံမျိုးအဲ့တော့ဒီနေ့အကုန်လုံးရောက်ညီတယ်ရေကကောင်းခဲ့တော့သူနဲ့နေကမောင်းညီမှာမှာဒီကေတမုန်ဒီတော့မှာကြတော့ဗျာအဲ့ညမှာအတ္တနာဝဇာနီယာထဆိုပြီးတော့အဲ့လိုလုပ်မှလည်းခင်ဗျဒီတရားကုံတော်ကြတော့တန်ဋိဌိကတို့သုံးမှလည်းခင်ဗျအဲ့တော့ဒီကာလမအမျိုးသားတို့ခင်ဗျာပြောနေနေမှာအတ္တနာဝဇာနီယာထမင်းတို့ကိုယ်တိုင်ဒါတိနိုင်ပြီဆိုရင်မင်းတို့ကိုယ်တိုင်ဆုံးဖြတ်ကြလို့အဲ့လိုသုံးမှလည်းခင်ဗျဒီတရားကုံတော်မှာကြတော့တန်ဋိဌိကတို့သုံးမှလည်းခင်ဗျအဲ့ဒီခုခဏလေးနိုင်ပြောပြမခဏလေးနာတကလေးခဏနာတာအဲဒီကေတမုန်ကြီးတို့မှာဟောထားတဲ့သက္ကလုံးကအတ္တနာဝဇာနီယာထတို့တို့မှာဆိုရင်ဒီတရားကုံတော်ကြတော့တန်ဋိဌိကတို့တို့မှာဆိုရင်အဲတော့ဒီလိုမြန်မာပြည်ကပြီးတော့သဘောတောက်ဆိုင်ရတော့အတ္တနာဝဇာနီယာထမြို့ကိုယ်တိုင်ကအကောင်းဆုံးအမှန်မှန်သိရပြီဆိုရင်ကောင်းရခြင်းတို့မကောင်းရခြင်းဆွလာအဲတန်ဋိဌိကကိုယ်တော်မှာလည်းတန်ဋိဌိကကိုယ်တိုင်သိနိုင်ရမယ်လို့အဲ့ဒါလိုမိန့်တော်မူပါတယ်ဗျာတရားကုံတော်ကြီးအဲ့ဒီဟာဆရာတော်ကြီးကဘယ်လိုကြီးပါလဲဗျာတအားထူးမှန်ပါဗျာမိန့်ဆိုတာတအားထူးတယ်ဆိုတာတန်ဋိဌိကတည့်ရည်ပြောတယ်လောကုတ္တရာတရားရဲ့အကုန်ပြောတယ်မှန်ပါဗျာတန်ဋိဌိကမှန်ပါဗျာလောကုတ္တရာတရားရဲ့အကုန်ပြောတယ်ဆိုတော့သူကလောကုတ္တရာတရားကိုပါခင်ဗျာဒီပြတယ်မေတ္တရာဖူတရားနိဗ္ဗာန်တရားတရားရဲ့အကုန်ပဏ္ဏသာပြောတယ်ဒါပေမဲ့ဟိုဘုရားဟောတဲ့တရားတွေလေဒီလိုပဲဆိုပြီးတော့ညှော့ပြီးပြန်တော့ပါဒါပေမဲ့တဲ့ရဲ့ကထာမို့တဲ့ရဲ့ကလောကုတ္တရာ၉ပါးအဲလောကုတ္တရာတရား၉ပါးကိုအခုပဲတပြည့်လို့မုဂ္ဂုကအဲ့ဒီတန်နေတိကလုတ်ပြီးတော့ဟောရင်ရဆုဟောပြီးဝိပဿနာတရားအထုပ်ဖို့ပြတဲ့တရားကုံလို့၆ပါးဆိုပြီးတော့လုတ်လို့ဒီပြည့်တော့အဲရှင်းမှုကြိုးစားရတယ်အဲတပည့်ဥသာချင်းမူကြိုးစားတယ်ဝိနည်းလိုဆရာတော်ကြီးကလက်မခံမနဲ့ဝိလိုက်ကြောင့်မှလှုပ်သွားလို့ဒီလိုဒီတိုင်းကြည့်နေတာသူတို့ကဒီတန်ဋိဌိကဆိုတာဒီတရားဝင်တော်ထဲမှာပါတယ်တန်ဋိဌိကဆိုတာကပဓာဏကဒုက္ခတရားတရားကိုပါဘာပြောလဲကိုယ်တိုင်လုံးမှကိုယ်တိုင်ရတယ်ဒါပြောတာကိုယ်တိုင်မလုံးရင်မရဘူးဟုတ်ကဲ့အရာပြောရိုးရိုးပြောကြသူဆိုရင်ဆူတောင်းနေမရဘူးဟိုဒါကဟိုနတ်ရှင်အောင်ပြောတယ်ပြောလုံးလုံးမရတာလားဆိုတော့အနိဗ္ဗာန်ရပါလို့ဆုတောင်းနေဆိုတော့ပါရမီပေါ့ပါရမီစုမိတယ်စုမိုံနဲ့မရဘူးတကယ်ကိုရင့်မအောင်လုပ်ပြီးတော့တကယ်အထုံးမှရမှာဒါပြောတာတကယ်လုံးမှကိုယ်တိုင်တကယ်ရမှာမလုပ်ရင်မရတာအဲ့ဒါသာနေဒီကဒေါကုတာတရားမူရှင်နေကိစ္စမုဒ္ဒီတုတ်ကတိတ်နေတယ်ဒါပေမဲ့ကိစ္စမုဒ္ဒီတုတ်ကိုအခြေခံပြီးတော့တောင်းရင်းကြီးဥက္ကရာပါဝင်ခေပညာရှင်ဒီနေ့အထိတအားသုံးနေတာဖြစ်တယ်။ဘာလို့တအားသုံးတာလဲဆိုတော့ကိုရင်သီးမှလက်ခံဆိုတဲ့သက္ကလုံအခြေခံပြီးတော့ပြောတာ။အဲ့တော့တခါတုန်းကမုံမအသွားလမ်းဒေါက်တာတယောက်ကဆီးပြီးတော့လိုက်လာတယ်။အဲ့ဒေါက်တာကပြောတာ။ဥက္ကရာတရားသိကောင်းတာ။ဒီလိုခုနကကိလမုတ်တရားနေပြီးတော့ဟိုကိုရင်အတွေ့အကြုံရှိတယ်မခံနဲ့။ကိုရင်ကြည့်မှလက်ခံ။ကိလမုတ်တရားမဟုတ်တာလေဒီလိုအမှန်တွေးရင်တော့အရရရကြီးပေါ့အဲတပည့်တော်မိခွန်းထုတ်လိုက်တယ်ခဲကြောင့်တာဘုန်းကြီးမိမိနော်လောကမှာလူတိုင်းစဉ်းစားညာကြည့်တာစဉ်းစားညာမရှိတာကြီးတော်ဘုန်းကြီးလောကမှာဘုရားကလူပိသမုတ်တီတုံးမှာအလူဟောတာမဟုတ်ဘူးကိုယ်တိုင်သိမှလက်ခံလို့ပြောပြတယ်နော်ငါ့ကိုရှင်းမင်းညာထပ်ထုတ်တယ်ဆိုပါတော့သူမြတ်တတ်တယ်ကောင်းတာမကောင်းဘူးအဲဒါပြန်မကောင်းဘူးကိုယ်တိုင်မသိတယ်နော်ဒါရှောင်းလိုက်အဲလိုပရိယေနဲ့
တရားဟောပြီးတော့မှအဲ့လိုသိမှလက်ခံလို့ဘုရားကလမ်းပြပြီးဟောတာလို့အလွတ်ကြီးကိုယ့်အသိနဲ့ကိုယ်လိုက်လို့ခိုင်းတာမဟုတ်ဘူးလို့ဝေဒေါက်တာကသဘောပေါက်အောင်ပြောရတယ်အမှန်လေရှင်ပြလူတိုင်းသိတဲ့ညာမသုံးဘူးဟုတ်ကဲ့သိတဲ့ညာမသုံးနေတယ်တပြိုလို့တော့သိရတာဘုရားပြောစရာလို့ဒီတော့ဘုရားကအလွတ်မပြီးဘူးဆိုပါတော့အမင်းတို့ကိုယ်တွေပြန်ကိုယ်ပိုင်ညာနဲ့သင်္သာကြီးမှန်မှလက်ခံပြောလိုက်တဲ့နောက်ကြတော့ခဏကမိငုံလေးကြီးနဲ့တရားသားလေးကြီးပြေးလိုက်ကဲတတ်တာကောင်းမလားမကောင်းဘူးခိုးတာကောင်းမလားမကောင်းဘူးလားအဲလိုကိုရင်သိဒါလက်ခံဒီပုံစံမျိုးကိစ္စမုတ်ဒီကိုရင်သိကလောကဆိုင်ရာအကြောင်းညာတော့အလိုနှိမ့်နေအသိခဏကတန်တိတိကအသိကမဉ္ဇဉ်ပူညာနဲ့သိတဲ့ပြီးကိုတအားမြင့်တဲ့အတိုင်းဒီလိုသွားမရှင်းတဲ့တခြားအသိအဲဒီသမာဓိဋ္ဌိမှာဒုက္ခဉာဏ်ညာအယောဋ္ဌိသမာဓိဋ္ဌိလို့ဆိုတာပြီးတော့ကြာတဲ့နှုတ်တယ်ဆိုတာမြေပါဠိရောအဲ့ဒါရှိပါမယ်ဒုက္ခဉာဏ်ညာအယောဋ္ဌိသမာဓိဋ္ဌိသူကဒုက္ခဉာဏ်ညာဒုက္ခသမုဒ္ဒိဉာဏ်ညာဒုက္ခနိရောဓဉာဏ်ညာဒုက္ခနိရောဓကာမဏိယပြိပရာညာဒါအမှန်ရှိတယ်အမှန်ရှိတယ်ဆိုတာကသူကအမြင်ဆုံးသင်္သာတဲ့အခါမဉ္ဉဏ်နဲ့သိတဲ့သင်္တိသူကအဲ့ဒီအမြင်ဆုံးသင်္သာတဲ့အခါဟိုဒါမှန်စင်နာရီခံမှာတော့ဝိပဿနာဉာဏ်နဲ့ပြီးတော့ပါထည့်ရောက်ကြတယ်။မှတော့မှာ။တပည့်အမြင်ဆုံးသင်္သာတာကမဉ္ဇဉ်နဲ့ပြီးတာပြဌာန်းတော့လိုက်တယ်။ဒုက္ခဉာဏ်နဒုက္ခသမုဒ္ဒိဉာဏ်နဒုက္ခနိရောဓဉာဏ်နဒုက္ခနိရောဓကာမိညာပရိပရယဉာဏ်ဟုတ်တယ်။အဲဒီဒုက္ခကိုသိတယ်ဆိုတာနဲ့နိဗ္ဗာန်ကိုမြင်တော့သိတယ်ဆိုတာဟာသူကတိတ္တနေတဲ့တရားရဲ့ဖြစ်ရမယ်ဆိုတဲ့ဆိုတော့ဒုက္ခသိနေတဲ့အချိန်ကိုနိဗ္ဗာန်ကိုမြင်တော့သိတယ်ဆိုတာဆရာတော်ဘယ်လိုမင်းရှိတော့လဲ။နိဗ္ဗာန်ကိုမျက်မှောက်ပြုတ်လိုက်နေတာဒီဒုက္ခကိုသိလိုက်တဲ့အတွက်မျက်မှောက်ပြုတ်လိုက်တာ။မှန်ပါဘူး။ဟဲ့။နိဗ္ဗာန်မျက်မှောက်ပြုတ်လိုက်တာနဲ့ဒီဒုက္ခပဲမင်းနေနေပြီးပြီးတာအလိုလိုဖြစ်သွားတယ်။ဟိုစောစောကသိတာကတာမန်လေး။နိဗ္ဗာန်ပေါ်လာတာဟာဒါပဲမင်းနေနေပြီးလို့ပေါ်လာတာ။ဟိုသူကကြားထဲမှာဆမ်းတက်မနေတော့။မင်းညာနဲ့ပဲမင်းနေနေသိလိုက်တဲ့အတွက်နိဗ္ဗာန်ကပေါ်လာတာမှုလို့။ဒါကြောင့်တပြိုင်နက်လို့ပြောလိုက်တာ။ဟုတ်ကဲ့။အဲအဲ့ဒီမှာဒီသစ္စာညာအခိုက်အတန့်ကတော့ဒုက္ခလို့ပြီးရမယ်ဒုက္ခဖြစ်ကြောင်းလည်းပြီးရမယ်ခဏချင်းတော့မင်းကြီးရဲ့ပါဠိပေါ်တော့အဲ့လိုသုံးထားပြီးတော့ကိစ္စညာကြတော့ဒုက္ခကတိုင်းခြားအတိခံညောရကအဆိုင်ခံတမှုရအပေခံလက်ကအပွားခံကိစ္စကြတော့ဒီမျိုးကွဲသွားပါလိမ့်မယ်အဲ့တော့ဒီသစ္စာအခိုက်အတန့်ကတော့ဒုက္ခလို့ပြီးရမယ်ဒုက္ခကြောင့်တမှုရလို့သိရမယ်ဒုက္ခငြိမ်းတယ်ညောတာလို့သိရမယ်ဒုက္ခငြိမ်းကြောင့်မေတ္တာလို့သိရမယ်လို့တန်းတူညီပြောထားပြီးတော့ကိစ္စအခိုက်အတန့်တော့ဒုက္ခကတိုင်းခြားအသိခံညောတာကအစိုက်ခံတမှုရအပေခံမေတ္တာအပွားခံကိစ္စမှာကြတော့ထူသွားပါတယ်အဲ့ဒီအချက်နှစ်ချက်ကိုဘယ်လိုချာလဲခဏကလေးခဏကတပြိုင်တည်းမှာနိဗ္ဗာန်အောင်ပြလိုက်တာနဲ့ဟိုအရေးကတစ်ဆက်လေးပြီးပြီးသားဖြစ်လို့တပြိုင်တည်းလို့ပြောတာလေဟုတ်ကဲ့ကိစ္စညာကတော့ပြီးပြီးသားပြန်တွေးတာဖြစ်တဲ့အတွက်သူကလောလောဆယ်ဖြစ်နေတာမဟုတ်ဘူးပြီးပြီးသားကိုပြန်တွေးတယ်ပြီးပြီးသားပြန်တွေးတယ်ဆိုတဲ့တော့ဟာဒီဥစ္စာကပေးရမှာပါလားအဒီဥစ္စာကပွားရမှာပါလားပွားပြီးနေပါလားပေးပြီးနေပါလားအရင်ပြုတ်နေပါလားပြီးပြီးမှပြန်တွေးလို့ကိစ္စညာကပြီးပြီးသားပြန်တွေးတာဟိုကအခုဖြစ်တော့အဲ့ဒါဆရာတော်လည်းတွေ့ဘူးရှင်ပြောမှာပါကခုဥဏ္ဏကြီးရတယ်ကြောက်ကြမောကြောက်ကြမောဥဏ္ဏကြီးရတယ်အဲ့ဒါသူနဲ့ပြီးတော့အဲ့ချက်ပြီးပြီးတော့သူ့ကိုလျှောက်ပူရတယ်လျှောက်ပူရတာသူတို့တင်တာလေးကိုပြီးတော့မှတ်မိတယ်အဲ့ဒါပြုပြုတည်းကဒုက္ခသစ္စာပြုလို့ပြုရတမှုရင်အလိုသိမ့်မှာအင်းငင်းလေးပါအင်းငင်းကိုပွားရှိပြီးတဲ့ဆံအဲ့မှာပြီးတော့ထောက်ပြီးတော့ပြောတယ်ဆရာတော်တို့ညတ်တာဆရာတော်ဒုက္ခကိုပွားရှိရမယ်ပြောတယ်ကျင်းရလို့အင်းကြီးကိုပွားရှိအောင်ပြောတယ်အဲ့ဒါကတော့ဒီလိုတွေဆိုတော့သူလည်းမျက်နှာလေးပြည့်ပြောတယ်တကယ်ပြောစိတ်ဆဲတယ်သူစောက်ထားပါအဲ့ဒါဒါတော့ပြောမလို့ဒင်ငါမှုပါလို့ဆိုပြီးတော့ခုနကတိတ်တာကိုပြောစိတ်ဆဲမှာသူညောတာကအဆိုင်ခံဒုက္ခကတိုက်ချာအတိခံအဲ့လိုဒုက္ခကိုတိဖို့လားပွားရမယ်သူကအရှိကံသူတို့ကရဲရည်ရှိရမယ်လို့သူအဲ့တယ်လို့ပြောတယ်။ရှင်များလူတွေကတိစ္ဆာကြီးမကြိုက်ဘူးခေါင်းငုံတော့ဘူးဆိုတော့ဒါကတော့ဘယ်လိုလဲသင်္ကာမှုပါလို့ဆိုပြီးဒီလက်ရှိတဲ့ဆက်ပြီးတော့မပြောတော့ပါဘူး။အဲ့လိုပြောတာသူသူ့လည်းကြောက်ပြပါလိမ့်မယ်။ပြောတဲ့တကယ်အမှန်တရားကိုဖြစ်စီနေတယ်။အဲ့တော့ရှင်များရင်းရင်းလေးလေမှန်ပါတယ်။အဲ့တို့အရမတို့တော့သူများထင်တာမှားလို့အဲ့လိုကပြောတော့သူများလည်းမကြည့်ဘူး။သူများကလည်းပြောတော့သူအဲ့လိုကြောက်တာဟုတ်ပါဘူး။အဲ့
အဲ့တော့ဘော်ဒီကိုကြားလို့လို့ရှိရတယ်ပြီးတော့ကြားနေတာပါပြီ။အဲ့တော့ရောက်လာပြီးတော့ရှောင်းချင်တာပြီးတော့ဒီစိန်ကကြားလို့ခဏလေးခဏလေးပြမပါဗျာ။စာယုပါဠိတော်ပြီးတော့မှတ်ပြီးတော့တစ္ဆာတန်ယုတမာတိဝေစိန်ကတုံးပါ။ရသော်ဘုရားမတွေ့ကြဘူး။မာဒိဋ္ဌိပပကအကုတလစိတ်ကြံစိန်ရီယာထခေါ်ဒီတတ္တရောလောကအတ္တတရောလောကပြီးတော့ပါဠိကုမှတ်ပြီးတော့အဲ့ဒီဝါဒောကောအဲ့ဒီဝါဒောကောအင်းရဲ့ဒီကအင်းရဲ့ဒီဝါဒောပြောမှာခေါ်ကြည့်တာကတော့ပရမရာဇီဝါနာဟုတ်ကြည့်တာကတော့ပရမရာဇီဝါဖြစ်ရောအချက်ချင်းချက်ရတ္တဇာချင်းကမသိနာကြဘူးဆိုတဲ့နေရာမှာသူကရုပ်မှားတဲ့အာဟုကိုသိအကြံကိုမကြံကြည့်ရနဲ့ဆိုတော့ဘာလို့ဆိုခုနကပြောလောကကြီးသုံးရှိတာသုံးရှိဘူးလားလောကကြီးမြဲတာမမြဲဘူးလားအဲ့တဲ့နဲ့တခြားလိလာရှိဘူးလားတတဝါဒီနောက်ဖြစ်တာမဖြစ်ဘူးလားတချို့ဖြစ်တာတချို့မြင်လားဖြစ်တာလည်းမဟုတ်ဘူးဖြစ်တာလည်းမဟုတ်လားဆိုအဲ့ဒီအချက်ချက်တုံးကိုမတွေးရဘူးရုပ်မှားတဲ့အာဟုကိုအကြံကိုရတဲ့ဆရာမိန့်တော်မူပါတယ်အဲ့ဒါကဘာလို့သူ့လိုပါလဲဆိုတော့ဘုရားလင်းရှိခင်ဗျခုနကပါအញ្ញရုပ်ပါတယ်မာဘိတ်ခေပါပကအာဟုကလည်းစိတ်တန်စိတ်ပြာမဟုတ်ပြီးတော့ခုနကလေးပြန်ပါတယ်ဘာဟုတ်ဒီတရားရောပရမေရမှာတရားကတော့ဆိုတာကသတ္တဝါကိုပြောတယ်မှန်ပါဗျာသတ္တဝါကပရမသဘောမှမရှိဘူးမှန်ပါဗျာပရမသဘောမရှိတဲ့ကြီးရောက်ပြီးတော့ခေါင်းခဲဦးမှန်ပါအဲကြောင့်ဒါမလုပ်နိုင်ဘူးမှန်ပါဗျာသူကသတ္တဝါဆိုတာကပရမသဘောမှမရှိဘူးမရှိတဲ့ရောက်ရှာရင်အမှားကြီးဖြစ်တယ်မှန်ပါမိုးတာပဲပြီးသားမှန်ပါအဲကြောင့်ဒါမျိုးတွေးနေမှန်ပါအဲ့လိုအဲဒီခုနကတရားမှုတည်တုံထဲမှာပဲအဲ့ဒီနောက်ပိုင်းမှာပြောမှပြလောက်ပေါ့ဗျာခုနပြောတယ်ခုနလောဘဒေါသကြီးနဲ့တတ်ကြမယ်ခိုးကြမယ်ညစာများကြီးပြုလို့ရမယ်ဒိတ်ရမယ်ဆိုရင်ကောင်းမလားမကောင်းပါဘူးဗျာဒီမကောင်းမှန်ပြီးပြီးရှောင်လိုက်အဲအဒေါသဒေါသကြီးနဲ့ခုနယူကြမယ်မထုတ်မတတ်ဘူးမလေးကြည့်ဘူးမလေးဘူးဆိုရင်အဲကောင်းပါလေဗျာဆိုအဲ့တော့မှမေတ္တာကရုဏာမုဒိတာဥပေက္ခချက်လာပါလေဗျာအဲအဲ့ဒါကြီးနဲ့ပြီးလို့ပွားများနေကောင်းမလားမကောင်းဘူးလားမကောင်းပါလေဗျာဆိုဒီအဲ့ဒီလိုဆိုရင်လေသက်တာရဒီမျိုးဖြစ်ပြီးရတော့ဆရာရှင်ချက်ပေါ်ပါလေဗျာအဲ့ဒီလိုနေတဲ့ဒီမှာတဲ့သက်တာရဒီမျိုးတဲ့ပြီးတော့ဘုံတော့မမှန်းပါဘူးဗျာဆရာတော်မှန်းပါအဲ့ဒီမှာကျဲတယ်တော့ကမရှိဘူးပြောတော့လေကွာဒါဖြစ်သေးတယ်ဦးညေးမရှိတဲ့နေရှိတဲ့ငါကတော့ဟိုကောင်းတာကြီးလုပ်နေရတယ်အတွက်ဒါမှတော့တက်တာလေချမ်းသာတယ်ပေါ့ဗျာပြောတော့တော့ပေါ့လို့ပြောလိုက်အဲတော့ကရှိတယ်ပြောတယ်အေးရှိတယ်ကွာငါတော့ကောင်းတာပဲဒါဖြစ်လို့ခုခုကောင်းနေတယ်ဦးအဲ့တော့အဲ့နေရာမှာအဲဒီလိုပဲထားပါတော့ဗျာခုခုကောင်းနေရင်ကိုသေးပြီးနောက်ဟာကိုကတွေးနေတဲ့အကြောင်းမလိုအောင်ဘာကြီးလဲပြောပြောမရှိဘူးပြောပြောဟိုကဘုရားအမှုတွေအခုရှိတယ်ပြောတော့မရှိဘူးပြောပြောကိုယ်တန်းနိုင်တာကအခုကိုရောပါတယ်ဒေါ်လာလဲနေနေနဲ့ညအောင်ဖြစ်နိုင်ရင်ကိုယ်အောင်ဒါကို့တို့ပဲကိုဟာကို့တွေတွေးနေကြမဟုတ်ဘူးငွေပဲနေတဲ့အတွက်လည်းကို့မှာဘာမှထုံထုံနေတာမရှိဘူးတကယ်ရှိတာကတော့အခုကတော့တိတ်တွေးနေတယ်ဘာပြောရမှန်းဆိုရင်ဟိုကကို့ရောပါတယ်မဖြစ်အောင်ရောပါတယ်ကြည့်ပြီးတော့နေနိုင်အောင်ဒီလိုတော့အဲ့ဒီလိုကိုလာတယ်ပြီပါလေဆရာတို့ဘာမင်းရှိလို့လားဒီကြတာမျိုးကြီးတက်ဆက်ပြီးတော့ခဏစိတ်ကြလို့နေခုပေါင်းပြီးတော့ဒီပြီးတော့တော့တော့ကိုဆရာဆောက်ထားတယ်အမေရှိတာပေါ့ဒီကတော့ဘုရောနောက်အယုံရောက်ဟိုရန်ဒေဗစ်ရဲ့ဒီလိုဒီလိုပြန်ပြောမယ်နေရှိတာနေရကိုကကိစ္စမုတ်တီကိုအမှန်ကန်ပြောနေမှန်ပါဗျာဟိုတော့ဘာရှိရှိမရှိရှိဒါတွေးမိဒီဘဝကောင်းရင်ပြီးပြီမှန်ပါဗျာတပ္ပရဏမှန်ပါဗျာဒါဘာကလေးလဲဆိုတော့ရှိတယ်မရှိတယ်ရှောက်တွေးမယ်ဆိုလို့ဟိုတွေးမလိုက်နိုင်တော့အလကားပဲမုန်းမလို့အခုကမှတွေးနေကြအကျိုးကလည်းမရှိဘူးသိပြီးတာသူတို့ဘယ်လောက်လိုက်နိုင်လဲသူတို့ဘယ်လောက်မှလည်းမလိုက်နိုင်သိပ္ပံပညာပဲအာကုသိပ္ပံပညာအာကုတဲ့သိပ္ပံပညာလည်းသင်္ကကြည်သိပ္ပံပညာတကယ်နားလေတဲ့ပုဂ္ဂိုလ်ကရှင်းရှင်းလေးပြောတတ်တယ်ဒီနေ့ဒီချိန်ထိတမ်းမှန်တယ်မနေ့ပြန်မှန်တယ်မပြောနိုင်ဘာဖြစ်လို့မပြောနိုင်တာလဲဆိုတော့သိပ္ပံပညာထဲမှာတစ်ချိန်လုံးကအတုံးမှနောက်ဆုံးနောက်တက်ခွေးကြိုက်တာဟာအတွန်းနောက်မှာအီလက်ထရွန်နျူတရွန်ဘလိုတိုနေပြက်လာတော့ဟာအတွန်းမှာသွားပြန်ပြီပြန်ပြောင်းသွားဆိုလိုတာကသိပ္ပံရဲ့လိုက်တဲ့ပုံစံကဟိုတက်ခွေးတဲ့နီးနဲ့လိုက်တာဖြစ်နေတော့ဒီလက်သမားကြီးပညာထူထောင်တဲ့နီးနဲ့သိရမယ့်အကြောင်းရင်းမှာတခြားစီဖြစ်သွားတခြားစီဖြစ်သွားတော့အဲ့ဒါကိုလူကြီးကမတွေးနိုင်ဘူးအာအခုကောင်းရင်တော့ယူလူကြီးနေနဲ့ပြန်လာဘယ်နှက်မှမရှိဘူးဒါကြောင့်နတ်ဆိုတာမရှိနိုင်ဘူးပြောနေတာရှင်များလည်းကြားနေတယ်ကြားမှာ
်တပည့်တွေသတိနည်းနည်းလေးထားလိုက်ရင်တပည့်တို့အရှင်များတို့သတိသစ်ပင်တွေမှာယူကတိုးရှိတယ်တခါတခါတစ်စီ၆တဲ့ဒါကိုယ်တိုင်ကြုံခဲ့တာတွေရှိတယ်တပည့်တို့ကိုယ်ငယ်တုန်းကကြုံမှုတယ်တပည့်တို့ရှိရင်ဘုံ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 ပြည့်တယ်ထောက်អော်ဆဲတာဘာမှတော့မမြင်ဘူးအတန်ကြားတာတော့တကယ်ပဲအဲ့ဒါသူတို့ကတမင်ပြမှာသိနိုင်တဲ့ပုံကိုယ်ကိုကိုယ်မျက်လုံးနဲ့မမြင်ရတာနဲ့မရှိဘူးသွားပြောတယ်။အဲခုမျက်လုံးကဘယ်လောက်ရှိလဲ။ဟိုဂျူလူကြီးနဲ့တက်လို့ဒီလိုအောက်ဆီဂျင်ဓာတ်ဒီမပြတ်အောင်လို့ဒီကသေသွားပြီးရှူနေရတဲ့နေရာမပြောပါနဲ့။လူပြည်မှာနေတော့သစ်ပင်ကြည်သားမှာမျက်လုံးနဲ့ဘယ်ရုံဆိုမြင်။သူတို့ပြရင်တော့မြင်တယ်တစ်စီကြောက်တယ်သူကလည်းမြင်ပါလေ။ဟုတ်မို့လား။ဟိုဆိုလူတာကဒီလက်သမားကြီးပညာအားနဲ့မြင်နိုင်တဲ့ဥစ္စာကိုမျက်လုံးအားနဲ့သွားတွေးပြီးတော့အသိပ္ပာယ်ပညာတလောက်ထုံးကားနေလို့အခုကဘာကြီးပါပတ်ပြီးလှည့်ကြည့်နေတာဘာနဲ့မှမတွေ့ဘူးနောက်ဘဝဆိုတာမရှိဘူးနောက်ဆိုတာမရှိဘူးပြောတာရှိတယ်လေခொနဲ့ကကိုမလိုက်နိုင်တဲ့အတွေးနဲ့သွားတွေးတယ်အသိပ္ပာယ်ပညာပေါ်မှာအထင်ကြီးတာလွန်သွားတယ်အသိပ္ပာယ်ပညာကဓာတ်ပေါင်းမှုတွေဓာတ်ကွဲလို့ရနိုင်တော့ပဲသိရင်ပြောနိုင်တာဟိုဒီလက်သမားကြီးပညာအားနဲ့လောက်တာမဟုတ်ဘူးညာတို့တို့မေ့ပြီးတော့ပြောတာကိုခொနဲ့ကိစ္စမုတ်တီကိုအချိန်ကပြီးပြောကြတဲ့အခါမှာလည်းအဲ့လိုပဲဟိုကိုတွင်းနေတဲ့အတူလေးနဲ့တည်းတရာတရားမပါပဲနဲ့တွေးတွေ့ပြီးဘေးချော်ဘူး။ကျင်းကရတွေချော်တာအဲ့ဒါပဲ။တရာတရားမပါတာနဲ့တွေးလို့။တရာတရားနဲ့တွေးရင်တော့ဖြည့်ရလေးတွေအစာလေးတွေပါတယ်။ဘုရားကအလွတ်မဟောတော့မှာမဟုတ်ဘူး။သူကဒီအစာလေးတွေ။ဆရာတော်မင်းကြီးလည်းဒီကိတာမုန်ကြီးဖြုတ်ပြလို့နေ။ဘာဒီကရတာဆိုတာအတိတန်ညာလူပါကြီးကညာတတိအခြေမနာလည်းတော့ဗုဒ္ဓတိတန်တတိနံနဲ့အပ္ပဒိသမနာလည်းတော့တတုပန္နိသရောတယ်မှာတထတထဥပန်ဆိုပြီးအပ္ပဒိတန်အတ္တကုတ်ပါဆံဝိပါမြုပ်ပြီးဟိလို့အဲ့ဒါလည်းဆိုရင်တော့ဆရာတော်ချူလျော်ပါမယ်။ဒီလိုင်းနေဟုတ်ပါပါဒီလိုင်းနေအချိန်မြေကိစ္စမုတ်တီလောက်ကခொနက၅ပါးဒီလားတော့ဟောရဲ့ဒီလား။မှန်ပါပါ။အဲတတ်တာကောင်းသလားမကောင်းဘူး။ခိုးတာကောင်းသလားမကောင်းဘူးလား။လိန်တာကောင်းသလားမကောင်းဘူး။ခொနကအတိတန်နံ့နွားကမိယနပတိကင်ကနာဂတံဆိုတဲ့ပရိက္ခတတ္တုကဝိပဿနာပေါ်တယ်။ဝိပဿနာလို့လုပ်တဲ့ပုဂ္ဂိုလ်ဟာပြိတ္တပံအားတဲ့လေရှိအတိနောက်လည်းမလိုက်နဲ့အနာကနောက်လည်းမလိုက်နဲ့။ဒါတော့ပြောရင်ဘယ်လောက်တောင်မလိုက်မလဲ။သူကခေါင်းကအရှင်မြတ်ရွတ်တာလည်းပါပါတယ်ပါတယ်။နပတိကင်ကနာဂတံပြီးတော့အပ္ပဒိသနာဂတံပြီးတော့ဝိပဿတိအတ္တဟိတ။ဟောအတ္တဟိတအတ္တကိုကနအစွဲမခံနဲ့ဒိဋ္ဌိအစွဲမခံနဲ့ဟောတော့ပါဝိပဿနာထူးထူးခြားခြားသိတဲ့ဉာဏ်တွေရှိဘူးဟိုမြင့်မြတ်စကားနဲ့ပြောဝိပဿနာဉာဏ်တွေရှိဘူးရှင်မဲအဲ့ဒီကိစ္စမုတ်တိက၅ပါးသီလတရားဟောတာအခုဒီအတိဒါနနာကမိယကဝိပဿနာတရားဟောတာဓက္ခဉ္စမတူဓက္ခဉ္စမတူလေပြောသွားမရှင်းနဲ့တခြားဒီလိုင်းကြီးအနတ္တလက္ခဏတုမှာကြတော့အတိဒါနကတပိစ္ဆုပ္ပန်နဲ့အစ္ဆဒံဝဖေးချပါဘူးပါပါတယ်အဲ့ဒါလို့ဆရာတို့ကဘယ်လိုမျိုးလဲဘယ်လိုတော့နတ်တရားခဏတို့ဟောအနတ္တကြီးပဲပြောတာလေဘုပြေလုံးပန်တဲ့ရှုလိုက်လို့ဒီအနိစ္စဒုက္ခအနတ္တသိလိုက်တာနေဟိုတော့ကဟာဒီလေယုံနာနေလေဒီတိုင်းပဲနောက်ဖြစ်မဲ့ယုံနာနေလေဒီတိုင်းပဲလို့အကုန်လုံးအနုမာနဉာဏ်နဲ့မှန်စီအောင်ဟောတယ်ဟောဟိုလည်းဟောလို့ဝိပဿနာယူတဲ့အနေနဲ့တအားယူခိုင်းတာမဟုတ်ဘူးအနုမာနဉာဏ်နဲ့ဒီဘုပိလောဘန်တဲ့ယုံနံဒီဟာဒီလိုအနိစ္စတွေပါလားဒုက္ခတွေပါလားအနတ္တတွေပါလားလို့သိသလိုအတိတ်ကယုံနံနေလေအတူတူပဲဒီလိုပဲအနိစ္စတွေပဲဒုက္ခတွေပဲအနတ္တတွေအနာဂတ်ဟာဒီလေဒီလိုပဲအနိစ္စတွေပဲအနတ္တတွေလိုပဲအနုမာနဉာဏ်နဲ့စပြီးတော့ရှင်းရှင်းလေးသိအောင်လို့ကိုယ်သိနေကိုလိုက်ခိုင်းတယ်ဆရာဥပ္ပန်ကြီးဘာသူဆရာဥပ္ပန်ကြီးကသူ့ဆရာရင်းမှာပြည့်သူ့လည်းပြောရှောက်ပြည့်ဆရာတော်မင်းတို့မင်းကြီးဟာလေသူ့ပါလေဆရာတော်ဘုသူလည်းတွေးကြည့်တယ်အတွေးကြည့်တယ်ရဲရဲဖြည့်ရဲတယ်တပည့်တော်လည်းအတွေးသမားရဲရဲဖြည့်ရဲတယ်မသိမသိဘူးပြောတယ်သိတဲ့သိချင်းချင်းပြောတာတပည့်တော်လည်းအဲ့လိုဒါကြောင့်တပည့်တော်အဲ့လိုသိတဲ့အတွေ့ခொနကရှင်မြတ်သိတဲ့အတိုင်းလူစီလူပြင်းနေချင်းတော့လေတပည့်တော်ရဲရဲရှင်ယုံကြည်ချက်နေချင်းအခုမောကုန်းနေချင်းတော့လေရဲရဲရှင်ယုံကြည်ချက်နေချင်းဘလောက်ထိအောင်ယုံကြည်ရင်းနေချင်းလဲသူတိုက်ရိုက်ပြောမယ်ဗျာတပည့်တော်ကလူစီလူပြင်းတဲ့သောရကတည်းမပါဘူးဘယ်လိုမပါတာလဲဆိုတော့တပည့်တော်ကအဲ့ဒီကဟိုတဏ္ဍာန်လုံးကဘုန်းကြီးသာမှုဝဲကြီးကတဏ္ဍာန်လုံးတဏီယာမှာစုပြီးကျင်းပနေတဲ့အချိန်တန်ခါဝေကြီးစကားသာစကားသာဆိုတော့တဏ္ဍာန်လုံးအဖြစ်လွားဒီရန်ကုန်ပို့ရန်ကုန်မှာစစ်တဲ့ဂလိုရီနဲ့ဖွဲ့စစ်အဲ့ဒီစစ်တဲ့အဖွဲ့ထဲမှာတွေ့တော့ပါသွားတယ်ပထမတန်းစစ်တဲ့အဖွဲ့ပါသွားတော့တပည့်တော်ကအခုလိုအကြောင်းတိုက်ခိုင်းတဲ့ကမှာပြက်ပြက်ရှင်းရှင်းကြီးပြောတဲ့တုန်းတပည့်တော်ရင်းနေတဲ့ပုံကိုယ်ကြီးက
ကိုတော့မိုးဆော့တဲ့ကနေကိုလောက်ပါလားခိုင်းတာအမိုးတဲ့လေကိုရကလူသေးလူပြည့်ဆော့တဲ့ကနေဝင်လို့ပါလားအခုအဲ့ဒါသောတကမရှိဖြစ်နေလို့အကြက်တဲဂျုံနေတယ်ဟုတ်ကြက်တဲဂျုံနေတယ်တော့ကပြောလက်တန်းနေပြောလိုက်ပထမအုံလုံးကဆော့တဲ့ကလူမှလူမြန်မှုထူကြီးထူကြီးရချင်းလေးသားဝင်တာထွက်ဟာဒုအခွေလေးကထွက်ပြီးဒုပြန်ဖောက်ရမလားဆိုပြီးတော့ထူးကြီးကိုဒကမန်းနေရောက်အောင်ဖြုတ်ချတယ်ပြုတ်ပြန်ပြုတ်သွားတော့စောရကလုံးမဲ့လူမရှိဘူးလူသေးလူပြည့်စင်မဲ့လူမင်းတို့ကတော့ပင့်ပြီးနေပြီအဲ့မှာမာနကခေါင်းခဲတာခေါင်းခဲတဲ့အတွက်ဖိနေလို့မလဲဆိုတော့မာနကနာကတ်တယ်တို့တင်ငယ်တင်မင်းတို့ရတနာမောင်ဖူးကြီးရလူကတသမားကူမာနကပြောတယ်ကိုတော့ခလုတ်ဟိုလုံးမလားလူတွေလူပြည့်သောတကလုံးမလားကိုတော်တို့လုံနိုင်ပါတယ်ကိုတော်တို့ရည်ရင်ကြည့်ပါတယ်ဝိုင်းညှိုးညားတာမာနကကြီးဒါနဲ့သူကတပြည့်နဲ့လမ်းကြောက်သွားရင်ပြောကိုတော်တဲ့လူတွေလူပြည့်သောတကလုံးအောင်နေတယ်ဒါသမိုင်းမတန်းရမယ်ကိစ္စကြီးတယ်တဲ့ရဲ့ပြောရင်တပြည့်တို့အခွင့်ရင်းနဲ့ဆွဲလိုက်တာသမိုင်းမတန်းတင်နေဆိုဒါအခွင့်ရင်းလေတပြည့်ကပြောလိုက်တယ်တပြည့်ကစဉ်းစားအောင်မေတပြည့်တော့အဲ့လိုအခွင့်ရင်းနဲ့ဆိုရင်လုံးမဲ့လူမဟုတ်ဘူးတပြည့်တော့ယုံကြည်ချက်လုပ်တင်တာဘူးအဲ့ဒီစဉ်းစားအောင်ပြောလိုက်တော့တပြည့်တပါးခေါ်တယ်သူတို့တိတိတပါးနဲ့သူတို့ပြောရကလုတ်ကြတော့သူတို့ရေးတယ်ရေးပြီးသားကြီးညနေ9နာရီလောက်စုပြီးဖတ်ကြတယ်တပြည့်တော့အဲ့ထဲတာမပါတယ်တပြည့်တော့တောင်းတရင်ဥက္ကဋ္ဌလုတ်ပြီးတပြည့်တော့မိပန်းကြသူတို့ဘောဓိဘောဓရေးထားတာဒီအကုန်လုံးတပြည့်တော့ဥက္ကဋ္ဌဥက္ကဋ္ဌလုတ်ဝိပန်းနာတပြည့်တော့ဥက္ကဋ္ဌစာလည်းမြိုင်းဖတ်တော့ဟုတ်ဝိပန်းလိုက်တော့ကဲတပြည့်တော့တောင်းရှင်းနေချင်းမဲလို့ဒါမထက်ဆိုတော့သူတို့ရေးတယ်တော်တော်ပြုတ်ကုန်တယ်တော်တော်ပြုတ်ကုန်တော့အဲ့ဒီတည်းမှာပါတယ်ဒီလိုစောရကတပါနောက်ပိုင်းလဲအများကြီးသွားတယ်ဒီပြည့်သူကဘာကြီးဟိုမာနကစာကြည့်တဲ့တောင်းကမဂ္ဂရီတာကြီးမဂ္ဂရီတာကြီးကအဲ့တည်းပါတော့သူကပူလာတာမင်းကြီးပါကူပါရမယ်မင်းကြီးပါကူပါရမယ်ခေါ်ရမယ်ကိုတပည့်တော်ဝေဘာဏနဲ့ပဲသူတို့ရေးတယ်အတော်ပြုတ်ကုန်ပြီလေညီမရတပည့်တော်တောင်းဝေးရှင်းနိုင်လေရှင်မလို့ဒါမထဲနဲ့အလကားတိတ်ခါကြတယ်ဆိုတော့ဒါနဲ့ဩဂရနဲ့မတွေ့ခင်ဩဂရအတုနဲ့တွေ့တာဒီတော့ဩဂရဇာတိအမြဲဖတ်ခဲ့တာကိုသူတို့ပေါ့ပေါ့လေးတွေလုထတာတပည့်တော်အကုန်ရှင်းပြတယ်အဲ့ဒါမှပြုတ်ကြကုန်တော့ဟာမငင်းမပါလို့မဖြစ်ဘူးဆိုမဂ္ဂရီတာကြီးကပူဇာတာပူဇာတော့မှဝိုင်းပြောကြတယ်မငင်းကြီးမင်းမပါလို့မဖြစ်ဘူးပြပါကိုပါရမှာဆိုတော့เออไอ้ตัวนี้อาจารย์เนี่ยรู้ว่าไข่เนาะลุ้มเลยตะบี้တော့ตําไมมัดตันติงขันอยู่โมปุ๊บทีนี้ทีนี้ตัวตําไมมัดตันติงอ่ะมั้ยဆိုတော့ဖွင့်ရင်းเนี่ยပြလို့ตะบี้တော့စဉ်းစားအောင်မယ်ဆိုပြီးကြောင်လိုက်တော့သူဒိမြင့်ကိုတော့เนี่ยထဲထားဒါပေမဲ့ตะบี้တော့ဘေးကနေကူပြီးမယ်ဘေးတော့နာမည်မခံဘူးရှင်မဲတို့လည်းတပတ်ပြင်ပြီးလာအဲ့ကိုတော့တန်းသာဆက်လို့ဆိုတော့မဟုတ်ဘူးတဲ့ဒီကိုတော့ကမချောင်သာလို့ပြင်ထားရတာလေကိုတော့သာလက်ခံဒီကိုတော့ဖြတ်တယ်ဒါနဲ့သူတို့မာဒီရကိုတော့စာနေရေးပြန်ဖြက်ပြီးတပည့်တော်ဝင်ခဲ့ရတာတပည့်တော်လှုပ်ချင်လို့လှုပ်တာမဟုတ်ဘူးသူတို့အတင်းခိုင်းလို့လှုပ်တာအဲ့တော့အတင်းခိုင်းလို့လှုပ်တယ်လှုပ်တော့လဲစိတ်တန်တန်နဲ့လှုပ်တော့ဒီ၄ပါးထဲမှာတပည့်တော်ကြီးတာ၂ပါးပါခုနကမာဂရီတာကြီးကတပည့်တော်ငယ်တယ်အဲ့တော့ညနေ၂ပါးကတပည့်တော်လည်းနာမည်ကြီးတယ်ဆာစနိုက်ပန်ရှင်တွေလည်းဖြစ်တယ်ယခင်တဲ့တပည့်တော်ကလှုပ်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 တာဆိုတော့သူတို့ကတပည့်တော်ပဲရှိတင်တယ်ဘယ်လောက်ကြည့်အောင်တင်လဲဆိုတော့တကယ်လို့မြာပြောเสียရသူတွေကဂျုံလိုက်ကိုတော့ပဲပြောတော့သူတပည့်တော်ဝိုင်းခိုင်းလို့အဲလူသေးလူပြည့်ဝင်နေเสียတယ်မှာသောတကဝိနည်းဦးသူအောင်ဆိုထားတာပြောတာတပည့်တော်အဲ့ဒါတကယ်လို့အဲ့တော့ဝိုင်းခိုင်းတယ်အဲလူသေးလူပြည့်တုန်းကလည်းတကယ်ရခုနကထူးကြီးလို့ပါတို့အဖွဲတွေကတို့ပြစ်တာဖောက်ရမလားဆိုပြီးတော့လူသေးလူပြည့်အဖွဲကနေပြီးသူ့ဒကမနဲ့ဖြစ်တာကိုငင်းမရနိုင်တော့အောင်ကပီးရနဲ့ပေါင်းပြီးတက်ပွန်ရဲ့ယူပြီးတော့ကင်ချရတော့သူကြီးလူချွတ်ရတဲ့ဘဝရောက်သူကြီးလူချွတ်သွားလို့တပည့်တော်သောရကဖြစ်သွားတယ်အဲ့လိုဟိုအဲ့ရုံနဲ့အဲ့လိုကြုံသွားတယ်သူကလည်းဆိုတော့ခုနကဆရာမင်းကြီးကပြစ်ဆုံးပန်တယ်ဒီပရမတ်ကိုရှုတဲ့အခါမှာမက်ကတိတိတာကိုတတ်တယ်လို့ဆိုရဲစကားလေးရှိပါဘူးပြအဲ့တော့ message ဖြစ်နေတဲ့အချိန်မှာလည်းတိတိတာလေးဖြစ်လို့ရတယ်ဖြစ်တာလေးဖြစ်နေတဲ့အချိန်မှာလည်း message ဖြစ်လို့မရဘူးဆိုတော့အဲ့ဒီပြစ်ဆုံးပန်တဲ့တဲ့ပရမတ်ဆက်ဆက်ဆိုတာဆရာဘယ်လိုမရှိလို့ပါလဲမဟုတ်သူကဟုတ်လို့မက်ကကိလေသာတတ်တယ်ဆိုတာအခုဖြစ်နေတဲ့ကိလေသာတတ်တာမဟုတ်ဘူးမှန်ပါနောက်ဖြစ်နေတာကိုမဖြစ်အောင်လုပ်ဟုတ်ဟုတ်ဟုတ်ဒါကြောင့်
သူမင်းညာရလိုက်တာနဲ့တောတပံဖြစ်ရင်လေတောတပံဖြစ်နေတဲ့တန်နေနေကြည့်တယ်မဖြစ်နေတာဒီဘာမှမပေါ်တော့မပေါ်တော့နောက်ဖြစ်နိုင်တာတွေကိုမဖြစ်အောင်လုပ်တာကိုမေကကိလေသာတတ်တယ်လို့ပြောတာအခုဖြစ်နေတာဒီတတ်တာမဟုတ်ဘူးပိဿုကံတတ်တာမဟုတ်ဘူးအတိတ်တတ်တာလည်းမဟုတ်ဘူးအနာဂတ်တတ်တာလည်းမဟုတ်ဘူးဖြစ်နိုင်တာတွေမဖြစ်အောင်တတ်တယ်ဖြစ်နိုင်တာတွေမဖြစ်အောင်တတ်တဲ့တွေပိဿုပံနဲ့တခြားကြီးဖြစ်သွားအတိတ်အနာဂတ်နဲ့လည်းတခြားကြီးဖြစ်သွားတယ်။ဒါပြိဿုပံအတိတ်အနာဂတ်နာမည်တတ်လို့မရဘူး။ဖြစ်မှမဖြစ်သေးတာ။ဒါဖြစ်လာမှလားပြိဿုကံတတ်နိုင်တယ်။ဖြစ်ပြီးသွားရင်အတိတ်တတ်နိုင်တယ်။ဖြစ်မယ်ဆိုရင်အနာဂတ်တတ်နိုင်တယ်။အခုကဖြစ်ကိုမဖြစ်နိုင်တော့ဖြစ်မယ်လို့လည်းပြောမရဘူး။ဖြစ်တယ်လို့လည်းပြောမရဘူး။ဖြစ်ပြီးတော့လည်းမရဘူးဆိုတော့ပြိဿုပံအတိတ်အနာဂတ်နာမည်တတ်လို့မရဘူး။ဖြစ်နိုင်တာဒီမဖြစ်အောင်တတ်။မေကတ္တဒီဒီမေကတက်ပြီးတဲ့ကိရိတာမျိုးဒီချိန်ကနေစပြီးတော့ဘယ်တော့မှမဖြစ်တော့ဒီမေပေါ်လိုက်တာနဲ့ဒီကိလေတွေတော့ဘယ်တော့မှမပေါ်တော့အခုပေါ်နေလို့မဟုတ်ဘူးဒီလိုသာမပေါ်ရင်ပေါ်နိုင်တာလေအဲ့ဒါကဒီတက်ကရနဲ့စပြီးတော့ဒီလိုမျိုးလို့ကြောက်ထဲတဲ့ပြုရတယ်ဆိုဒီတက်ကရတော့ဒီလိုညာလို့တော့ဖတ်ကြည့်ရအောင်အဲ့တက်ကရဆိုတာနဲ့ဥပါရဏခန္ဓာ၅ပါးဆိုတာအရာဒီလိုလေကောက်ပြီးတော့တနာကြောင့်ဖြစ်ခဲ့မဲ့နဲ့ချုပ်နေလို့အဲ့ဒီလိုဖြစ်လာလို့ဆရာတော်ကလည်းဘယ်လိုလဲတက်ကရကအရာကောက်နေတော့တက်ကရောတက်ကရောဒီကိုသိသိဥပါရဏခန္ဓာမိတန်ကြည့်လို့ပြောပါလိကောင်းမရဘူးဒီလေကတော့တက်ကရဆိုတာဟာဥပါရဏခန္ဓာ၅မျိုးရဲ့နံပဲလို့အဲ့လိုဖြစ်တယ်ပြီးတော့ဖတ်လို့ရတယ်အဲ့တော့အဲ့ဒီဟာတနာကြောင့်ဖြစ်ခဲ့တနာချုပ်ရင်တနည်းအားဖြင့်မဲ့နဲ့ထုတ်နိုင်တယ်အဲ့လိုသုံးထားပါလို့ဆိုအဲ့တော့ဒီမဲ့ဆိုတာကလည်းပြိမသမေယောဇမမေတိကရိဝေသတိညာသီတမေတိရောတိဇောဝိပတိရောကသမှုဉ္ဇရောကဇောဉ္ဇရောကဇောရသာဉ္ဇပရိပဒံဆိုတဲ့တိုင်းဒီအမတ်ဉ္ဇအတိစိတ်တမ်းနဲ့တကွာဖြစ်ဖြစ်ဒီစုကိုကာယဤပေါ်မှာပဲရောကလို့ခေါ်တဲ့ဒုက္ခသစ္စာလို့ဖြစ်တယ်ရောကဖြစ်ကြောင်းလို့ခေါ်တဲ့သမုဒယသစ္စာလို့ဖြစ်တယ်ရောကငြင်းခြင်းလို့ဆိုတဲ့ယောဓသစ္စာလို့ဖြစ်တယ်ရောကငြင်းကြောင်းလက်ကတည်းကတတိပဒါလေးဖြစ်တယ်လို့ဆိုတော့ဒီတလားနှားလောက်ရှိတဲ့ဒီလူကောင်းကြီးပေါ်မှာပဲတိတ္တလေးပါလေဖြစ်ခွင့်ရှိတယ်ဆိုတော့ဒီရောလာလေးဖြစ်ခွင့်ရှိတယ်ပေါ့ဗျာအဲဒီလိုဆိုလို့ရှိရင်ခုနကလောကဟာနဲ့ဒီလိုဆက်ကြလို့ဒီလိုဆက်လို့ရပါလိမ့်ကျတော့တလားနှားလောက်တော့ခန္ဓာကိုယ်ကြီးပေါ်မှာဆိုတာဒီခန္ဓာကိုယ်ကြီးကိုရှုလို့ဖြစ်ပေါ်လာတဲ့မဉဏ်နဲ့နိဗ္ဗာန်အောင်ပြုတာနိဗ္ဗာန်ကခန္ဓာကိုယ်ရဲ့မှာရှိတာမဟုတ်ဘူးဒါကြောင့်တပည့်တို့သောတော့ကပဲတပည့်တို့ကလေးကြီးတင်တော့ကိစ္စတက်ပြီးတော့ခွဲတဲ့အခါဒါမိမိတဏ္ဍာနဲ့ဖြစ်တော့စိတ်စေတသိယုတ်တရားတို့စီကိစ္စတက်ပြီးတော့အပ္ပနဲ့ဖြစ်တော့စိတ်စေတသိယုတ်နိဗ္ဗာန်နဲ့ပညာမျိုးမျိုးစီဗဟိတာခொနကကိစ္စတက်အယုံဗဟိတာအယုံတပည့်တို့ကလေးကြီးတင်တော့တပည့်တို့ပဇာတဲ့အခုပေါ်လာသေးတယ်လေသူတို့ကနိဗ္ဗာန်မှာခန္ဓာကိုယ်ရဲ့မရှိတာပြောတာမဟုတ်ဘူး။နိဗ္ဗာန်ကအပြင်မှာရှိတာ။ဒိဋ္ဌာ။ဒါပြင်ဘာဖြစ်လို့အိမတ်တမင်ကြီးကဗြဟ္မမတ်ဒီကလေးကိုယ်သုံးတာလို့ဆိုတော့ဒီခန္ဓာကိုယ်ကြီးအမခန္ဓာရှိလို့မှဓာတ်ပေါ်မှာမဟုတ်ဘူး။ကွင်းတဲ့ကလေးရှိတယ်။အယုံကွင်းတဲ့ရှိတယ်။အဲ့ဒါကြောင့်သုံးတာ။ခန္ဓာကိုယ်ရဲ့မနိဗ္ဗာန်ရှိလို့သုံးတာမဟုတ်ဘူး။အဲ့တော့ခုနကရှင်မပြောတယ်။ဟိုသက်ကာယဆိုတာကဒီဆွဲလန်းနေရခန္ဓာ၅ပါးလို့အကုန်လုံးဆိုတော့ရုပ်ခန္ဓာလည်းပါတယ်နာခန္ဓာလည်းပါတယ်ဇောလနဲ့ခန္ဓာ၅ပါးအကုန်လုံးအဲဇောလနဲ့ခန္ဓာ၅ပါးအကုန်လုံးကိုသက်ကာယလို့နာမည်တက်တယ်အဲ့ဒါနာမည်တက်တော့ဓာရှိမှဒီနိဗ္ဗာန်ကရတယ်ဓာမရှိဘဲနဲ့ဒီနိဗ္ဗာန်ကမရဘူးအဲဓာရှိမှဒီနိဗ္ဗာန်ရတာမဟုတ်လို့ဒီမတ်သမီးရောဗျမမတ်ကြီးကလေးကိုရေလို့သုံးတာခန္ဓာကိုယ်ထဲမှာနိဗ္ဗာန်ရှိဖို့ပြောတာမဟုတ်ဘူးအဲကြောင့်သက်ကာယပြောတယ်ယုံနိုင်နဲ့ဓာရှုလို့နိဗ္ဗာန်ရတာနဲ့အယုံကတခြားပြီဖြစ်သွားဒီခန္ဓာကိုယ်ဆိုတာကဣဇ္ဇတနိဗ္ဗာန်ကဗဟိတကွာသွားတယ်အဲဘာဖြစ်လို့ဓာနေခုနကလိုသုံးလဲဒီခန္ဓာကိုယ်စိုက်ရှုမှဓာရမှာမဟုတ်ဘူးအဲအဲမူဣဇ္ဇတလို့ဣဇ္ဇတမှာရှုမှဗဟိတနိဗ္ဗာန်ဟုတ်တယ်အဲ့ဒါကြောင့်ဣမတ်သမီးကဗြဟ္မတိကလေးကိုသုံးတယ်ခန္ဓာကိုယ်ရဲ့မှာနိဗ္ဗာန်ရှိလို့သုံးတာမဟုတ်ဘူးနောက်တစ်ခုဒီလိုဆောက်ချင်တာသမေတ္တရာရဲ့ပါရဒုက္ခဆိုတဲ့စကားလုံးနဲ့အနတ္တလက္ခဏာတုံ့ပါရဒုက္ခဆိုတဲ့စကားလုံးဘယ်လိုကွာခြားပါလဲ
ဓမ္မစကြာမှာပါတယ်ဒုက္ခနဲ့မှန်မှန်အနတ္တလက္ခဏာလို့ဆိုတော့ပါတယ်ဒုက္ခအတူတူကြီးတယ်အနတ္တလက္ခဏာဆိုရင်မှာပါတယ်ဒုက္ခကတဘာဝကြီးဖြစ်ပြီးပြက်ဒါကိုအဆက်သက်ကြီးရင်းနေဒုက္ခလို့သိတယ်ဓမ္မစကြာပါတယ်ဒုက္ခကြတော့တာမန်ပုဂ္ဂိုလ်ပါသိတယ်ဇာတိပိဒုက္ခဘဝဖြစ်လေဒုက္ခပဲဇရာပိဒုက္ခဥရာလေဒုက္ခပဲญาติပိဒုက္ခအနာရောဂါဖြစ်တာလေဒုက္ခပဲတန်ခိတ်တင်နဲ့မသူပါတာနေခန္ဓာဒုက္ခဆွဲလန်းနေခန္ဓာ၅ပါးကိုဒုက္ခပဲဆိုတော့ဒါကအကုန်ထည့်မြင့်လို့လေခொနကအနတ္တလက္ခဏာဒုက္ခကိုဝိပဿနာဉာဏ်နဲ့သိတော့သိသိမွေ့သွားဒုက္ခရဲ့မတူတော့ဟိုဓမ္မစကြာပါတဲ့ဒုက္ခကသိလို့လွယ်တယ်အနတ္တလက္ခဏာမှာပါတဲ့ဒုက္ခကဝိပဿနာဉာဏ်ပြင်းမှသိမယ်ဝိပဿနာဉာဏ်မဖြစ်လို့ကတော့မသိဘူးဒီနေ့ဓမ္မစကြာဒုက္ခကတော့အမဲလေးတပြည့်တော့တော့ဟောနေသေးတယ်။ဒါလေလူကိုခန္ဓာဖျားဖျားဒုက္ခသစ္စာပါ။အဲလူတိုင်းသိတယ်။အဲ့ဒါ။ဟုတ်ပါဘူး။အဲတော့ဒီအရိယာသစ္စာအနေနဲ့ဒုက္ခတဏှာချုပ်ရင်ဒုက္ခချုပ်ပြီးဆွဲတဲ့ကောင်နဲ့အခုရှားလို့မင်းတို့မြို့ရတယ်ဘယ်လိုသတ်ပြီးတော့ညာလို့ခင်ဗျာ။အနာချုပ်ရင်ဒီမှာဒုက္ခချုပ်ပြီးပြီးတော့ဆောရာသာချုပ်တယ်ဟုတ်တယ်ဒီမှာဒုက္ခနဲ့ဟုတ်တယ်ဟိုတဏှာချုပ်ရင်ဒုက္ခချုပ်ပြီးဆိုတာဒီတဏှာချုပ်တာကိုရှင်းပြသင်ပါလားမှန်ပါသောတပတ္တိမင်းနဲ့လေဒီပိုင်းချုပ်မှန်ပါငရဂံမင်းနဲ့လေဒီပိုင်းချုပ်အနာဂံမင်းနဲ့လေဒီပိုင်းချုပ်အရတ္တမင်းနဲ့ချုပ်တော့အကုန်လုံးကိုချုပ်တယ်တဏှာကဒီချိန်နဲ့ကုန်တော်မူ၄ချိန်ပါမှန်ပါဒါပြန်သောတပတ္တိမင်းနဲ့ချုပ်လိုက်တယ်ဒုက္ခချုပ်တယ်ဘလောက်ချုပ်မလဲအဲ့ဒီသောတာပန်ဟာလူပြော၊နတ်ပြော၊ခုနှစ်ဘဝပြောမယ်သူဒုက္ခနဲ့ဒုက္ခခုနှစ်ဘဝတော့ကြုံမယ်အတ္တကရာကအဲသောတာပန်တော့မခံရတော့ဘူးဒီချိန်ပဲခံရတော့အနာကဒုက္ခနဲ့ဒုက္ခမခံရတော့ဘူးယမဒုက္ခပဲခံရတော့တယ်ယဟန္တာဒုက္ခနဲ့ဒုက္ခယမဒုက္ခသူပြန်တော်မူရင်ဖြင့်အကုန်လုပ်ပြီလုံးလုံးကွာသွားတယ်ဒုက္ခကွာသွားတယ်ဘုဒ္ဓနာချုပ်တာနဲ့နည်းနည်းချုပ်ရင်နည်းနည်းပဲသက်သာတယ်။မြဲမြဲချုပ်ရင်မြဲမြဲပဲသက်သာတယ်။ဒီလိုကွာသွားတယ်။ဒီသာကြည့်ကြတဲ့ကြံနေထလာတယ်။ဆရာတော်ရဲ့ဒီအမင်းရှိခဲ့တယ်ဗျ။ဒီလိုဆောက်ထားတယ်တော်တော်လေး။ဒီလိုပြောတာဆရာမင်းကဒါဇေယျကိုမင်းရှိတာရှိတာကိုဆရာမင်းရှိတာလို့ဗျ။အဲ့လိုနေတော့တပည့်တော်ပြောပြတယ်။ဒီလိုဗမာနိုင်ငံသာသနာကိုကဲမှာဟာသာသနာသိရှိတယ်သရတရားရှိတယ်ဘုန်းကြီးတွေရပဲခင်ဗျာနှစ်ခုသာသနာသိလေရှိရသရတရားလည်းရှိရနောက်ရှိခြင်းဖြစ်သာသနာအသိလည်းရှိရဟောဒီသုံးခုရှိတယ်ဘုန်းကြီးတွေရမှာခင်ဗျာတော့သာသနာသိရှိရမယ်သရတရားရှိရမယ်သာသနာအသိရှိရဒီဘုန်းကြီးတွေရမှာခင်ဗျာဘာဖြစ်လဲဘုန်းကြီးဆိုတာကဝတ်ကြောင်ကိုဖြေပြီးတော့သူကယုံထားတာဟုတ်ယုံထားတော့ဒီအသိပြီးနိုင်တဲ့နေရာမှာအများကြီးအားရှိဘာဖြစ်လို့ဒီလိုဒါပြောတာလဲဘုမောကုန်ကြီးကိစ္စဂျုံတဲ့ခါခုံးကြီးတွေအဲဒီသာသနာသိပြုတ်နေတယ်သရတရားပြုတ်နေတယ်ဒီတန်ရောက်ဒကာရမကြီးအလကားတက်တဲ့မြေကြီးဆိုပါတော့ပရိယပြောကျင်တဲ့ဆရာတော်တွေဟာတပည့်တော်ထောက်ပြတဲ့အမဟာတကယ်မားတယ်လို့သူသိကိုဒကာရမကိုဆုံးမှပြီးတော့ဟုတ်တယ်ကြီးမားပြင်းပြီးဆိုလူသိရှင်ကြလည်းမဖြစ်ဘူးအေးစီတယ်ပြီးတယ်ပြန်ဘာလို့မဖြစ်တာလဲသူတို့သဏ္ဍာန်တရားပြောတာသနာသိပြောပရိယတ်တော့ကျွမ်းကျင်ပြီးတော့တာသနာကိုကင့်နေတာကတာသနာသိလက်ရှိသဏ္ဍာန်တရားလက်ရှိမှာတာသနာသိလက်ရှိမှာဒီလိုဘုံကြီးမျိုးကကင့်နေတာမဟုတ်ဘူးရှင်ဗျာတာသနာသိလက်ရှိအောင်သဏ္ဍာန်တရားလက်ရှိအောင်တာသနာသိလက်တို့အောင်ကျူးစာပြီးတော့တာသနာကင့်နေတဲ့ပုဂ္ဂိုလ်တွေအောင်ကျူးစာပါကျူးစာပါဆရာကျွမ်းကျင်ဆရာကိုမင်းရှိလို့ဒီလိုပေါ်လာပြီးတစ်ခုချောပြရမယ်ကြာမာကလေးနိဗ္ဗာန်ဒုက္ခပြီးတော့မှတ်ပြီးတော့ဣတိဝဘေကုသုပါဒသမ္မာဝိရိယေယောအတုညောလောကောအရဟံတိအတ္တလို့ဆရာမိန့်တော်မူထားတယ်လို့အဲတော့ဉာဏ်နေတာကောင်းကောင်းနေကြရင်သမ္မာဝိရိယေပေါ့ဗျာဒီလိုမဲ့ကင်ရှင်းပါနေနေကြရင်လောကမှာဉာဏ်ဓာရီနဲ့မစိတ်သုံးနိုင်ရပါဘူးလို့ဘုရားရှင်ကမိန့်တော်မူထားတယ်ဆိုရင်ဒီနေ့ခေဟုတ်လားဉာဏ်ဓာရီရှိသလားမရှိဘူးလားမရှိရင်ဘာကြောင့်မရှိရလဲလို့အဲ့ဒီမေကုန်းထွက်လာတယ်ဆရာတော်ဘာမိန့်တော်ဘယ်လိုလဲတကယ်မလုပ်ကြဘူးဟုတ်ပါဗျာဒီခေါင်းရတော့တာတော်ပါဗျာတကယ်တကယ်လုပ်တာဒီမသိကြဘူးဥပမာတစ်ခုရှောင်းတပည့်တို့ကတပည့်တို့ဒီပြေကတပုံဘုံမှုနဲ့အောင်းဘူးအာကုန်အဲ့တော့အဲ့တော့ကဘုလိုတပါတပုံအာကုန်နဲ့အောင်းကြီးရည်လက်အာကုန်နဲ့အောင်းကြီးရည်လက်အောင်းပြီဆိုတော့သူ့အတွက်က
ယထာရီတင်မို့နောက်ကတစ်ပြည့်တည်းအောင်အခတ်လို့ရတယ်နောက်ပြီးတော့လာရင်ထောက်ပံ့ခြင်းရှိတယ်လက်မှတ်ကိုလာမိတော့တော့တော့ဒီလိုကိုယ်တော်ရှိအပြတ်ချမယ်လို့ပြချတာဒါပေမဲ့သူမပြတ်သလားပြတ်သလားတော့မသိဘူးဒါကိုပြတ်လဲပဲအသိမပေးဘူးလေလာလေလေမရှိဘူးလေလာရင်အခုကဒီလောကကြီးကအန္တရာယ်တွေများတယ်နောက်တစ်ခုဥပမာရှောက်တပည့်တွေလို့ဒီပိဋကသံဃာကြီးစာလုပ်တယ်ပထမတနေ့တပားမအောင်ဓမ္မမအောင်တော့ဘုန်းကြီးတွေကရောသတင်းသားတွေကရောဝိုင်းဝေပန်ရဟာဒါတက်တက်ဘုန်းကြီးတွေကိုနှိပ်ချတာအဲ့တော့ဒီသံဃာကြီးဖြတ်တရဘုန်းကြီးတွေကမှအဖွဲဖွဲပြီးတော့ဟိုသားနဲ့ဘုန်းကြီးတွေပါတယ်သတင်းသားတွေဒီကဘာမှခင်ဗျတို့ခပ်ပြမှုရေးတတ်တယ်ပြင်းပြင်းကိုရေးတာအဲ့ဒီတော့သူတို့လူကြီးတွေကစဉ်းစားတယ်ကဲဘယ်နဲ့လဲကဲနောက်တနေ့တော့စမ်းနောက်တနေ့မအောင်ရင်တော့ဖြစ်မယ်ကဲဖြစ်ကမဖြစ်ချင်ဘူးမအောင်ရင်တော့ဖြစ်မယ်ဆိုတော့နောက်တနေ့ဇမ္မဘုတ်ဝင်ဖို့လက်မထိုးတဲ့ကိုယ်တွေစဉ်းကြီးလိုက်တော့အရင်နှစ်ကကြားတဲ့ကိုယ်တွေဖြစ်အောင်မအောင်မပါလားစိတ်ထဲမှာတန်ပြရတယ်ဝင်အဲ့လိုတန်ပြရဝင်လာတဲ့အချိန်ဟာတကယ်လို့များဒီလိုဒီဓမ္မမှာမအောင်ရင်တော့တိပိဋကသံဃာဝေကြီးပြစ်ပြီးဘယ်နှလုံးလဲဆိုတော့တိပိဋကဝင်ကောင်းမှန်ပြန်ဥပ္ပဝင်ကောင်းမှာလူရန်ခံကြတဲ့ကိုလိုတော့ရှိတယ်သူကကိုရင်ဘဝနဲ့မင်းငါချင်းပြန်ခဲ့အခုတော့ထွက်တရားကျင့်တယ်အဲ့ဒီဥပ္ပဝင်ကောင်းကပြောတယ်ကျွန်တော်ကလိုတစ်ပါးတော့ဥစဉ်လိုဖြစ်နေတယ်ဝင်ပြီးပြန်မို့မှာမင်းငါချင်းပြန်မှုတယ်သူဆိုရင်တော့ရနိုင်နေရရှိတယ်အခုတော့ထွက်တရားကျင့်တယ်အလိုလိုသွားလျှောက်ရတယ်။အဲ့ဒီတော့လေဒီကိုယ်တော်ရှိတဲ့နေရာသွားလျှောက်။ဥပ္ပေမောင်ရဟ။သူကဘိုင်ညာတော့ထူးမြတ်ဘူးရှင်ဗျာ။ဝင်းကြီးကျုံနဲ့ဒီတတိယသာဝုဒ္ဓင်ကရှင်ဗျာနဲ့တွေ့ကျင်တယ်ဆိုလို့တပည့်တော်ခင်တာပါ။ခတ္တကိုကြွပေးပါ။သူတို့ကြောက်တာရှင်ဗျာလက်ခဏမခဏတွေ့ရနေဆိုင်ဘူး။ကြွရုံနဲ့ကြွပေးပါဆိုတော့မရှောင်တာတော့လက်ရတယ်။ဝင်းကြီးကျုံကိုယ်တိုင်ပြင်တာ။တန်တဲ့ဝင်းကြီးကျုံနဲ့ဥပ္ပေလို့ဆုံးပြီးရတော့လျှောက်တယ်ကျတော့ကျတော့ဝင်းကြီးငါကြောင့်အခုပြန်ခဲ့ဘူးတဲ့ဆိုတာဟုတ်တယ်ဟုတ်အောင်တော့အောင်ရတာအောင်ရတယ်ဒီလိုဆိုရင်ကျတော့အခုပြန်ရင်ကိုရမယ်အခုတော့မရနိုင်ဘူးအဲ့လိုဒီလိုလိုအခုတိတိကတံမွေးကြီးဒီနေ့မှာအောင်တဲ့ပုံကမတော်ရင်အဖြတ်ခံမှာကြောက်နေတော့ရှင်နဲ့အခုညီလို့ရအာခင်ဗျာဝိပဿနာလိုင်းတရားထုတ်တဲ့လိုင်းလိုက်သွားတာဒါမလုပ်တော့ညင်းရောအလူကြီးကောင်မျက်နှာပြက်အဲ့မှာသူ့ယဟန်ကဥပွင့်ကောင်ကဝင်လိုက်တာသူကဒီလိုခါတိုင်းကတစ်ခါမှဥစဉ်ကိုတပည့်တော်ဥစဉ်တကဆန့်ကျင်ပြီးမလျှောက်ဘူးဥစဉ်ခိုင်းတာအကုန်လုပ်ပြီးဒီတစ်ခါတော့တပည့်တော်လျှောက်ပြီးအခုလျှောက်နေတာတာမန်ပုဂ္ဂိုလ်မူနိုင်ငံမှာအမြင့်ဆုံးဖြစ်နေတဲ့ဝန်ကြီးချုပ်နောက်ပြီးတော့တာဂနာပြည်ရဲ့စိတ်တန်နေတဲ့တထေးကြီးသူတို့ကဥစဉ်ကိုတောင်းမှာဥစဉ်တရားအထုတ်တာတန်းနေဆိုတာတပည့်တော်သိတယ်ဒါပေမဲ့ဒီပိဋကတော်မူဆာမူဝေကြီးမပြတ်အောင်ဥစဉ်ကိုအကူကြီးတောင်းတာဖြစ်တော့ဥစဉ်ရဲ့တနှစ်ဥစဉ်အကူကြီးတောက်တော့ဥစဉ်လွတ်ချင်တာတော့ဒါမပြတ်ရုံနဲ့ဝင်းကြီးရုပ်တရားတောင်းမှန်တာဖြစ်တယ်ဒါလောက်ကတော့ဥစဉ်အကူကြီးဖြစ်ပါလေလျှောက်လိုက်တော့တွေ့သွားတယ်ဒါနဲ့နေအိုအချိန်ကဘယ်လောက်ညာလဲ6လလောက်ကြာပြီဒါပြင်ဥစဉ်ကိုသာချပေးမယ်ဘုန်းကြီးရှိမလားရှိတယ်အဲ့ဒါဖြင့်ကြာမယ်ရမယ်6လနေနဲ့နော်ဘေးဟိုကမိနငါကြမ်းနော်6လနေနဲ့ဒါနဲ့သူမိနငါကြမ်း6လအတွင်းဟိုတက်တဲ့ဆရာတို့ကြီးဇာတ်တဲ့ပြီးတော့သူဇာတ်ကျက်တကယ်ပြန်တော့အောင်သူအောင်သွားတဲ့အတွက်ခုတိပိကသာမူဝေကြီးမပြက်ဒါနဲ့ဝဉ္ကြီးရုပ်ကလည်းတအားကျင်တယ်ဟိုအလုံးအကျင်တယ်ပေါ့ညာနဲ့ကျင်တဲ့ဓမ္မတာမမူအကြည့်ကြည့်ဘူးတော့ဘွဲတွေလောက်တာဝိုင်းလူရတာလူဒီကိုင်းနဲ့20ရက်ရတယ်တာမန်တွေးရင်တော့မမိုးစရာကြီးပေါ့ပြီးတော့တီဗီကလည်းဗမာပြည်ရဲ့ပထမဆုံးစအောင်နဲ့ကိုလိုဖြစ်နေပြီလေဟိုဂုံသိက္ခာတွေ့မယ်ဆိုရင်မမိုးစရာကြီးပေါ့ဟာတဲ့လူခဏကလူဒီကိုင်းနဲ့20ရက်ရတာတွေကသူဘာယူလဲဆိုနှစ်ထပ်တုံးတစ်ထည်နဲ့နိုင်ရီလေးတစ်လုံးမယ်ယူပြီးကျန်တာကြီးကိုသူပြည့်ကြီးလို့ကိုလာလျှောက်တော့ပေါ့ဆရာအဲ့လိုနေရှိတဲ့တိုင်းယူရတယ်တကယ်လည်းထိုင်ထိုင်နဲ့ကြိုးစားလို့ရအသိရှိပါတယ်ခင်ဗျာဝန်တာပါဘယ်လိုလဲဆိုတော့ဖုန်းလို့ပါခင်ဗျာ